YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာငါချားတဲ့ကြာနေလေသူသွားလို့အသေးဆုံးနဲ့တည်ရတာအသေးဆုံးနဲ့တည်ရတာငါစကားနားထောင်နေမသေးဘူးငါလည်းလက်ကြည့်ပါဦးငါလည်းလက်ကြည့်ပါဦးမင်းပြောတော့တည်လို့ရှိရင်ဘာမှမပါဘူးသူအမလေးကခုတော့ငါတိုက်ကိုပေါင်ထားတဲ့ပတ်စံတွေပါကုန်ယူသွားသလားအမလေးရင်နေပူလိုက်တာတော့ကြည့်တော့အေးလေးတောင်းလိုက်အေးလေးတောင်းလိုက်မတောင်းဘူးပါမလည်းမစားဘူးညီလည်းမစားနဲ့ညီလည်းမတောင်းနဲ့တရားရေးတရားရေးရှင်လူမင်းကလေးနဲ့စားအေးလေးတောင်းကြပါရှင်တောင်းကြပါအာမနာနဲ့အမလေးတရားပါမလည်းမပြေနိုင်တော့ဘူးတော့မပြေနိုင်တော့ဘူးသေးတဲ့လူကတေသွားပြီလေကြည့်လို့ရယ်စိတ်ကိုထိမ့်ပါဘောသမီးတော်ထိမ့်နိုင်သေးတာပဲမထိမ့်နိုင်ပါဘူးမထိမ့်နိုင်ပါဘူးညီကအမတန်အသေးမာတဲ့ဟာမနင့်ဘုရားနင့်ညောင်းသေးလားဟာဖခင်ကရည်စားမထားပါနဲ့ဆိုတော့ तू ကရည်စားထားပြီးရည်စားနဲ့ချိန်တွေ့တယ်အဲ့ဒါငါမောင်ငါစိတ်တစားဖြစ်ပြီးထွက်သွားတာအဲ့လားဒီနေ့နင့်ပြီးသေးရတာညီချောင်းကြည့်တော့လေဆက်လေးနင့်ပါလဲဆိုပါဘယ်ရလာရည်ရတင်ရမှာလဲဟမ်ပြောလေကဲလေပြန်မနေပြဲလေသလားဟာမရေတိန်ဆိုတာကရေရဲ့အတင်နဲ့ကိုပြောတာမဟုတ်ဘူးဟဲ့ရေတိန်ဆိုတာမမြင်ရလားအောင်တန့်သွားတာသိသွားတာအဲ့ဒါကိုရေတိန်နဲ့သေတဲ့ပြောတာနင်းတော့လေနင်းသုံးမင်းကတော့ရေနဲ့တာပြောတော့အမလေးမလာအောင်မဲဒါလေနင်းဖေးရေခောက်ခောက်သေလို့ရဲလေစမ်းကျွေးတာဟဲ့ကြီးရပါလေเอ๊ะตาเล่ดูไล่สเปนเล่คาไล่เนี่ยเป้เนี่ยเนี่ยดามินทมีย้วยดาหมอกูมินทมีย้วยดาหมอกูอะมะเล่ดอดอเตียวดอหลอกจิ้งจิ้งเตียรี่โหจิ้งชานี่ดอซาโอยี่อาลาปานาดาฟอลโลเรงงงมะเป้နိုင်มูล่ะงงมะเป้နိုင်มูล่ะผิดป่าไล่เมอาจีจีมินทมีหลอกชินเนี่ยตูอ่ะอโงนวนฮอดโลไปได้หมอนเดียวเย่หมอนเดียวเย่เปลือกตวยเนี่ยเมียเชียปาปิมวยทาตะเลยไม่ติดพี่เนี่ยดอกตองซายีโดตองซายีโดหมอนเดียวเมนตะมีมาไซงาจีเนี่ยแม่นเปียงไตหมูตาจีบ่าวตาจีบ่าวมะเล่นตาจีบ่าวแกจีโดฮอดิหล่าอ้อมเมียแล้วเลยซ้อเตโลอจ้อเปทาดาจีโดเยกูเป็นเดียวลงเซละเป็นซาตะเมียปูซวยตองกะเมียเป็นชิบามะดอวยลาแกยามีซะซูลิบัวเนตะเสลงนี่กันเนี่ยโอเรเซยาเวอะเป็นโนตะเมียวอะเป็นโนตะเมียวมาดาปิดูซอระกูนอยโกนูI'm sorry.
โลกကြီးอ่ะเตเลเตียจ่าบ่ก้าวมาล่ะมั่งหวยโตมั่งหวยโตยะคูปิสุบปันบัวมากูก็บลาวเป้เป้ปลูกก็บลาวเป้จ้วยๆบลาวเป้ซอกๆๆๆไอ้ตึกกันไม่ก้าวแน่หรอกกูสวยกูสวยไม่จี้จ้วงหนองจุบิยอเย็ดเสร็จชินญาติตูรวยจี้เว้โหเตียะแน่ผีบ่าตูรวยเตียะแน่ผีบ่า ตะยาเนี่ยผีบาตูเยกูติ๋ยวเดียวมาเย็ดเสร็จตามาบ่ฮู้ดาตูเยอืมโหดิโหเงินลิรุณัดดิเท่มารอมาดิไอ้หลูเวอืมฉิตูอ่ะหนีไปเย็ดเสร็จอะเท้คว้ยตั้วหลูลิยิงกวนน่ะจ้าไปเตยตั้วดาดิอะหมายอยู่เป็นอยู่เต็มนี่นัดเส้นนี่ผิดตั้วจ้าย่อโหโหดิโหโหเมญีมิ้นเลยอ่ะอเมลิโหไดดาเมวนะส่วนไดปะเมวนะบ่แท้ไดดาบ่ฮู้ดาบ่มาตั้วหลูเสียเนี่ยมาตั้วหลูเมวนะส่วนไอ้หลูเวลิมิลิตู้หยอกจ้าจิแล้วตีแล
ไก่ท้าไปบ่ลักเฮ้ยมะลุบ่เนี่ยมะลุบ่เนี่ยดิบะซับบอกนี่เนี่ยลุกซ้ายเนี่ยบ่ดอไม่ไม่คุณจะได้มีชีวิตนี่บะซับบอกจะเอาไปซะบะซับบอกไอ้บะซับบอกจะเอาไปซะหึมันเนี่ยซ้อๆซี้ๆเลยอตุบะก็เราเนี่ยเรามะนันมูแห่เฮ้ยลานั้นจีน่ะอตุบะสุดิมาโหมะมาตัวก็เลยมองที่เอาลงปูๆนุ้ยๆซ่งท่าได้นายีนายีเนี่ยตีอ่ะล่ะมะมาตัว ไม่ยอมหูยาจนเอาไม่ยอมไหนหูยาไม่ยอมล่ะเอาดิแม่เตยละหลูอ่ะไม่ติ้งใจหนองจองเนี่ยไม่ยอมติ้งใจไล่ตัวบ่าวไล่ก่อบ้องมาไล่ก่อมาไม่ยอมหูสุเตียเอาจริงซะแล้วจะต้องตะแกจิจะเอาแล้วตัวเย็นดิโลเปียมาบ่หูจนเอาซี้ซวนะกูไล่ลูกชีนี่ก็แท้จริงก็ก้าวตัวมาเตียเอ๋ไม่ยอมงากูได้มากูหนีหน่อยมึงมากูไปเลยอย่าหูกว่า จอร์ก็เสียเพิ่งจอร์เนี่ยลาเก่งเนี่ยบ้านเนี่ยเอาลงติ้งใจกูพูดอ่ะงาเมางาเย็นนี่เตยดาเฮ้ยเย็นนี่เตยดาเย็นนี่เตยดาโอเคอืมโอ้เย็นนี่เตยดาเลยจนเราเย็นกูพี่แกมาบ่เสบโอ้นักเชลเอาใหญ่จนเราเลยยกเส้นได้จีทาดาอันยาอยู่เฮ้ม็อกตูม็อกกิสซิมเบ้มาบ่ดิบะซับบ่าวเนี่ยเอ๊ะตัวจูจูเจเนี่ยเลียไปอ่ะถ่อมดิถ้าเนี่ยกิสซิมเบ้โลย่ามาเต้ยบะซับกู อ้าวมึงเงียบมาเนี่ยดูเหรอดูเนี่ยสรุปจะไปจ้างงาคุ้มพี่เนี่ยอ้างเงี้ยไปไอ้ยาเร่เลนี่ยาเร่ไม่เข้าพุงเตเร่ตัวตันตาพี่จ้างงากะเตียเนี่ยพี่นี่ยาเร่ไม่เข้าพุงอะคู่หากะเนินโดเนี่ยสรุปงาชี้ชาเร่ปัสสังงาเองอะโดมะลาอะเย็นมะลาเป้มะลาซีมะลาพี่เนี่ยลูกงากะเลยอะปูลงจั่วหลูลงมะลาพี่งามาเลยตัวเร่โดไปไอ้ยาเร่เลนี่ยาไอ้ยาเร่เลนี่ยาเป้มะเลยงาปะสังอะโดอะเย็น ย่อหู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 ห
လမိုင်းမွေးလေးနဲ့အပ်ပြီမလားလေဘာလမိုင်းမှမလို့ချင်ဘူးဘာလမိုင်းမှမလို့ချင်ဘူးနော်မငွေတိုးငွေလို့နေသည်အတိုးရောအရင်မှအမြန်လို့ချင်သည်ဒါပဲဒီမှာငါလေးမကုန်ချင်ဘူးခေါင်းမကိုက်ချင်ဘူးသွေးမတိုးချင်ဘူးစိတ်ပရိတစ်ဖက်နဲ့ဒေါသမဖြစ်ချင်ဘူးလားဟုတ်ပါပါတို့ငါတို့စိတ်လျှော့လေဟိုတရားလေးနှလုံးသွင်းထားလိုက်နော်တော်တော်ကြကြတော့တဲ့အိမ်တဲ့ဇက်တိုက်ကြီးဆိုတော့ဘာဇက်တိုက်နှလုံးကြံဘာလဲဘာလဲဟိုဟိုဟိုဘာချက်ရောမီးဟိုဒီလိုလေဟိုသွေးတိုးတယ်လို့ဟိုခေါင်းကိုက်တယ်လို့ဆိုတဲ့ဥစ္စာကပထဝီတေဇောအဘောဝါရောဓာတ်လေးပါကြောင့်ဖြစ်တဲ့ဥစ္စာဟိုတေဇောတက်ဆိုတာအင်မတန်ပူတာဥစ္စာမတိုးရဲ့ဘလောက်ဒီပူတယ်လဲဆိုတေဇောဘန်တက်ကိုသူကပိုးပူသေးတယ်တော့ပူတာအဲ့ဒီအပူတွေကင်းရအောင်ငြိမ်းရအောင်ဆိုပြီးကျွန်တော်တို့ကလည်းမမတိုးဝိုင်းပြီးတော့မေတ္တာပို့ပေးမှားဘာမေတ္တာမှမလို့ခြင်းဘူးနင်တို့ရှိရဘာမေတ္တာမှမလို့ခြင်းဘူးငါကလေတီဇောပံပျောက်စီလိမ့်လာတဲ့အစတရာပူနေတယ်အဲ့ဒီအပူတွေကိုဘယ်မြစ်တာနဲ့မှညိတ်လို့မရဘူးငါလို့ကျင်တာကဒါပိတ်တယ်တရားကြောက်ကိုကောင်းတဲ့လောကကြီးတော့ဝေရှင်ဝေရှင်ဟာဒီပြစ်စက်ပံဘဝ
ဘလောပဲပေးကန်းဆွတ်ခြင်းဘလောပဲကုညီရိုင်းနေရဲ့ရိုင်းနေရဲ့အတိတ်ဘဝကကံမကောင်းတဲ့ဘာပြောငါအပေါ်များဆိုရင်ရရဆက်ဆက်နဲ့လက်ဆက်ရတဲ့လူတွေကြီးပဲဖီးယားနဲ့ဖြေပါမမရှိကျမလည်းနတ်တော်နဲ့ဘိန်းတော်ဆရာကိုယူသားပြီးလို့ပါဟဲ့မြင့်ရနေနတ်ပဲယုံယုံဟဲ့ဘိန်းမဲဆာဆာလေငါကအခုပြဿနာတရားနဲ့မဖြေနိုင်လို့ပြောနေတဲ့စကားတွေမဟုတ်ဘူးဟဲ့ဟင်ထားတဲ့ပတ်စံလေးအခုအတူအရင်ကိုစီးမလားပဲမလားဖြစ်နေပြီလေဟဲ့အဲ့ဒါကြောင့်မို့ငါမှတွဲတော့ပြီးတော့ဘောက်ကိုက်နေတာမဟုတ်ဘူးကြီးမဟုတ်ဘူးကြီးအပူလုံးသွားတာငါလူလုံးပဲလားဖြစ်နေတာလေဘာမှလည်းငါပတ်စံလေးဘာမှလည်းငါအတူရပြောအခုကိစ္စအတူလုပ်တဲ့ကိစ္စတွေအရလဲအတူတူချင်းမဟုတ်ပါဘူးမဟုတ်ရှင်ဟဲ့မနာမင်းမဟုတ်ရှင်လေငွေရှင်ဆိုတော့ငွေကိုအမြဲတမ်းအရှင်ထက်ထက်တဲ့ငွေရှင်ငွေရှင်ဆိုတော့အမြဲတမ်းငွေရှင်းနေရမယ်ဟဲ့ငါအတူအရင်ရောလိုချင်တယ်ငါလေးကိုမခံနိုင်ဘူးကြာငါတွေးမတွေးချင်ဘူးငါခေါင်းမကက်ချင်ငါပရိသတ်ဖယ်တာဒေါ်လာမဖြစ်ချင်ဘူးနော်ဟုတ်တယ်မဟုတ်ရှင်ရဲ့ခေါင်းကက်တယ်လေးကုန်တယ်ဆိုတာကလည်းပဲပထဝီတေဇောအာဘောဝါယောဓာတ်တွေပါအဲ့ဒီတေဇောဓာတ်ကလည်းတေဇောဘန်းနဲ့အများကြီးပူလာဘူးအဲ့ဒီအမှုကြီးအားလုံးငြိမ့်သွားဘူးသူကမောင်မရှင်ဘူးအမြဲတမ်းမြစ်တာမြစ်တာကြီးအများကြီးပို့နေတာဟဲ့ဒီချိန်မှာငါဘာမြစ်တာမှမလို့ချင်းဘူးဒီချိန်မှာငါအကူကလေအဲ့ဒီတေဇောဘန်းနဲ့ပျုပ်စီအထက်တရာလိမ့်ထားတဲ့ပို့ပူတယ်ဟဲ့ဒီမှာဒီမှာကိုပြောမယ်အဲ့ဒီအမှုကိုလေမြစ်တာတော့မကင်နိုင်ဘူးကိုသီးတော့မကင်နိုင်ဘူးကိုကုံပြောမယ်ဟဲ့ဘင်းလူကတော့မကင်နိုင်ဘူးမလေးဒီရှင်နေပန်းနေဘာကြီးညာတရကအကုန်လုံးတုံသွားတာပဲဟုတ်အတူပဲအတူဟုတ်အတူရောရခိုင်ဆက်မလို့လားဟမ်မဟုတ်သေးဘူးအကြည့်ပြောပါဘူးဘူမမတို့ရှိလားလို့မေးတာကြီးတို့ကမရှိဘူးလေကြီးတို့ကဈေးသွားတယ်ပေးစရာရှိလို့ရှိဒီမှာပေးခဲ့လိုက်ဟမ်ဟိုပေးစရာလည်းရှိလို့ရှိတာပေါ့နော်မရှိလည်းမရှိဘူးပေါ့နော်ရှိဘူးကုန်းနေအခုအခုတော်တော်လေးသီလားဟိုမင်းကြီးနဲ့မင်းလေးကလည်းလေဟိုလက်မိုင်းသိမကတ်ချင်ဘူးဖြစ်နေကိုနော်ဘာမှနေရလဲလေအခုတော့မှပိန်လိုက်ဖောင်းလိုက်ဖြစ်နေတယ်ဖောက်လိုက်ဖောက်လိုက်ပေါ့နော်ပိန်နဲ့ဖောင်းတဲ့အချိန်မှတော့မှလေဟိုဖောင်းတဲ့လှည့်ဟိုမရောက်ဘူးပိန်ငိုးပိန်နေတာအဲ့ဒါကြောင့်ဟိုအတိုးဟိုဟိုဖောင်းမှဆိုလို့လေဟိုတူမကြီးကဂျားရနေဝင်ဖောပေးပါလို့နော်နော်နော်ဖီနော်ဟုတ်ပါတယ်တူမကြီးရဲ့ဒီတေဇောလိုင်းလေးဖြတ်တဲ့အချိန်တော့ကလေးတော့စောင့်ပေးပါလို့နော်ဟိုတူမကြီးကနေပြီးတော့မတိုးကိုပြောလို့ရှိပြီရနိုင်ပါတယ်ဟိုတူမကြီးကအပြောလေကောင်းသဘောကလည်းကောင်းဆိုတော့အဲလေသဘောကောင်းအောင်ပဲလားလို့ရုပ်ကလေးလည်းတေချာကြည့်စမ်းပါဦးဟွန်းရုပ်ရှင်မင်းသမီးအပြင်မှာအရှင်လက်လက်တွေ့ရတဲ့တောင်းမှလှအောင်မယ်နမေးကိုလည်းလှအောင်မယ်လေဟုတ်တယ်ဟုတ်တယ်အဲ့ဒီလောက်အောင်မယ်ကိုအခုအချိန်မှာရုပ်ရှင်ဒါရိုက်တာတယောက်ကမြင်သွားလို့ရှိရင်လေဟိုတကားတော့ဒီလုတ်ပြလိုက်ပါဗျာသားလေးကိုလေအချိန်လာနာနာလေးစစ်လဲစမ်းပါအိုးမလို့ရပါဘူးဘာလို့စစ်ရမှာဘာလို့အသားနာတော့မြည်ရွေးလို့ပိုကောင်းတာပေါ့လွဲနေအိုက်တင်လုတ်ပြမလို့ဟုတ်လားစိတ်နဲ့စိတ်လိုက်အမလုံးဝမနေနေနေစိတ်လိုက်လာမနော်နေနေစိတ်လိုက်စိတ်လိုက်အော်မလီတော့ကိုရဲကိုယ်စစ်စားကြည့်ပါဦးအဖေတယောက်လုံးသိလို့ကိုဆွေဒုက္ခရောက်နေရတဲ့အချိန်မှာအချို့ပြေးသေးပေမဲ့ကိုယ်လည်းနားမမရှိတော့လေချို့ရင်လည်းမလို့ကစားနေရမသိဆိုတော့ပြန်ပြတော့မှာပဲကိုရဲ့ချင်းလေကိုအဲ့လိုဝေးအောင်လုပ်တဲ့မိစ္ဆာနဲ့ဆိုရုံလေးတောင်းချက်ကုန်လားဘာလို့လဲဘာလို့ဒီလာပြီးတော့အမလီအမလီတော့ပြေးပါပြီជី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 တို့ជីတို့လာအောင်မယ်ဘာဖြစ်လို့ညီတို့လောက်ပြောင်းဆန်းနေရဟင်ဘယ်နဲ့နာပါလဲခရက်ခရော့ဟင်ဟုတ်ဖက်ဟုတ်ဖက်ဒီမှာညီရလေတနေ့တနေ့မင်းသမီးအယူထနေတယ်အဲ့အလောက်ကြဘာမှမလောက်ချင်ဘူးဒီထက်ရည်စားထားသေးတယ်နေရည်စားကြောင့်နင့်အဖေသေးပြီနင်းအဲ့ဒီရည်စားကိုဖြတ်ချင်းဖြတ်မဖြတ်ချင်းနေဒီနေ့ကစပြီးအိမ်ထဲကအိမ်ပြင်ဘယ်မှမထွက်ရဘူးမှတ်တာ
Mande, mande. Mama, de, mare. Ma? Pare, pare. Ma, tu ma, ola. La, ome. Senji, do. Tua, na, pe, hen, chachi. Tua, le, ba, teng, na, le. Ba, senji, be, em, lo. Didi, ga, ro, senji, ma, be, ro. Kwe, che, piang, be, ma. Ba, piore. Ma, mu, le, ma, ba, ma, ma, be, ro. Ma, ma, be, ro. Oh, da, so, ye. Toyo, ajinyo, kare pime po. Bama mbe wa so lizo. De lo mama du ye. Ho bama mbe wu so ya usa chana lo sinji mbe do wu lo yo da. Ho pasan pasan le mbe nai de wu lo. Era ko chana lo aku de de dau ma da mama du ye. De de tu de. Di ma. De re tut de pat le la yai ma ni ne.တောင်းမှန်လို့သာအကျွေးကျင်မဲဆိုငွေတိုးတော့လေကပါပပြီးငွေချီအောင်မှာလိုက်အောင်မှာဘာအောင်မှာဟဲ့လက်ဆောင်ဝေးအောင်ဟာဒီမှာကြည့်ဘသူရေးရဲ့ကိုကိုပြမလို့ခေါ်လိုက်တယ်တောင်းမနှောင်းတောင်းမနှောင်းမနှောက်ပါဘူးတော်ရကိုရီးယားမင်းသားဆိုအဲလိုကအသေးချိုက်တာနော်တကယ်တကယ်ရန်ယူအောင်မအဲ့ရှိသေးတယ်ဗျာရှိသေးတယ်တော့တကယ်နော်တကယ်တကယ်ရှိသေးတယ်ယောအနှစ်ယောက်တောင်ကျမကြီးကောင်းကိုကျူစားတာတကယ်တကယ်တကယ်အတီးတကယ်အီးဟဲအများကြီးကြံနေရယူပေးမယ်နော်တကယ်နော်တကယ်တကယ်အခုချက်ချင်းသွားပြီပါတောင်းတိုင်းမယ်နော်တတတကယ်မနေချော့ချစ်ကြည်စားကြည်စားငါ့ကိုကိုရီးယားနဲ့လောက်သွားပြီဟမ်ကိုကိုကောင်းတယ်မလား။ကောင်းတယ်ကောင်းတယ်နောက်ကတော့ကျင်းဟင်းကားပြီးပါလှီးထဲတုတ်လိုက်ဟေးကြလား။ဟုတ်ကဲ့ပါជីတို့အခုတခါထည့်လိုက်ရမလား။ဟမ်ជីစံဟမ်ရွေးကြိုးလို့ပြောမှမသိရဟာထည့်ထည့်ဒီမှာနိဗ္ဗတ်ထဲကိုထွက်လုတ်လိုက်တက်လွဲကြီးပဲ။ဟွန်းမပြောလိုက်ချင်ဘူး။မလေးခါရတယ်တော့ပဲကော်ဖီထဲနဲ့မွေးတာပဲ။ဟုတ်ကဲ့။အမလေးအမလေးဘူးလိုက်ရအမလေးရောင်းအဆိုင်ကမှာလာအောင်မယ်ဘယ်ဘာလို့ခါလဲဆိုင်ဆိုင်ကိုကော်ဖီလေးလားမယ်ဘာကော်ဖီလဲပူလိုက်တာကိုကော်ဖီရလေဟိုခုနကလေဟိုထူထားကြတယ်နဲ့လေဟိုအေးဝါနဲ့ဟိုပူအောင်ဆိုပြီးတော့လေဟိုလေးငင်းရေငရုတ်ကောင်းမုံရေကလော်တီးရေအကောင်လို့အတူတူရောထောက်ပြီးတော့ခါလဲထည့်ပြောလာရဲရဲပူလာလိုက်အမလေးငါ့အုံမမင်းနဲ့ငါရှာဖြတ်ပြီးတော့ရေခဲတိုက်ကိုသွားဖို့အမလေးပူလိုက်တာရဲပူလို့လို့ရှင်လေဟင်းတို့လေးတောက်လိုက်ပါလားဟင်းဒီတို့ပေးစားပါလေအေးနဲ့နဲ့အမလေးလေကျန်လိုက်တာကဘာကြီးတော့ဘာကြီးတော့ဟဲ့တန်တရီကျိုလေးကြီးတို့ဟဲ့အမလေးတန်တရာပြီးတော့ဟင်းကျိုချက်တယ်ဒီလောက်အချက်ပြုတ်တောင်းနေပါတော့ညီပစ္စည်းတွေထုခွဲပြီးတော့ညီထမင်းဆိုင်ဖွင့်ပါလားဟမ်ဘယ်တော့လောက်ဖွင့်ရမလဲဟမ်အေးငါသေးမဖွင့်လေညီနဲ့ကြာကြာနေငါကအသက်ကရှင်မမဟုတ်သေးမနင့်အဖေကလည်းနင့်ကြောင့်သေးတာညီအဖေတို့ငါပတ်စံနေပါသွားပြီငါပတ်စံနေပါတော့ကျွေးကမကြေဘူးအခုငွေရှင်ကငါ့ကိုမွေပြီငါ့ကိုမွေပြီမလို့ဆိုလို့ရှင်လည်းជីတို့လည်းငွေရှင်ကိုနှောင်းမဲ့ပြင်းပြင်းမွေလိုက်မှာပေါ့အမလေးတော်ပါတော့ဧရှင်းနေငါမှထောင်းလုံးလုံးကြဆိုတာလို့ငါကိစ္စငါဟာငါပဲရှင်းပါမယ်ညီငါခိုင်းတာပဲလုပ်ပါနော်ဟောသဘောပါပြီသဘောပါပြီအဲ့ဒီငွေရှင်အပြက်ကိုရှင်းတယ်ဟုတ်တယ်ဟုတ်ကဲ့လှောင်းမယ်။ဟိကြောပြီးမစင်းစားနဲ့။ငါပြောတာငါခိုင်းတာပဲလုပ်ပါ။ဟုတ်ကဲ့။ဒါပေမဲ့ခုအရေးကြီးတာကဟုတ်။အေးဟိုမှာချိတ်ဖို့လေ။ကွန်ပျူတာနဲ့သွားပြီးအရေးခိုင်းစား။ဟုတ်ကဲ့ဟုတ်ကဲ့။ဟဲ့လှောင်းလေမပြီးသေးဘူး။မြေဘာရေးမှာလေ
ไปยังมาเราไม่ยังไม่จีบอ๋อดีมามาจ้ามาจ้าเดี๋ยวจะมาไม่เลยไม่เป็นไรองค์น้องไม่เป็นไรเอ็งง่ายยังสีดีจะโกยจะกายะแต่มาไม่ได้คุยดีมาเอ็งตัวนี้ตัวอ๋อนิวตั้งมิลล์ประมาณนี้มาเราจีบอ่ะนี่อะไรสีอย่างก็สีอย่างก็ที่บ้านกูงามมาบ่เอ้งามมาบ่โอเคโอเคโอเคตั้งมาเป็นไรเฮ้เฮ้เฮ้ลาอุ้มเอ็งดีมา ชิวชิวเสียเสียตานิงาบ้ามาไม่จ้าจริงมูน้องยามยามเล็บยังแกน้องยัวสีโกทอนี่ลาบะอ่ะพ่อสิลาเช่นยะพ่อสิลาลูกถ้าพงใจมั้ยอะไรไม่ยอมใช่ไหมเบี้ยวหน่าเลยฮะอ่ะพ่อสาวยาวเสียมาหมดอ่ะจู่ก็ยอมไม่ยอมหน่าเบี้ย ขมิ้นอะไรกันลูกจีนลูกจีนเนี่ยแต่จานเจ้าของสองแต่จานเจ้าลูกจีนจะไม่ทันอะไรอะพอลูอะลูลูเจ้าขมิ้นไล่ก็ไม่รู้แบบไอ้จังพ่อเบี้ยวเลยฮะเช่นยายไหนล่ะจะมาเบี้ยวละลูอะพ่อเบี้ยวละลูพ่อเบี้ยวละก็พ่อเว่ยไอ้ขอดแดงแม่เลยจ้าพ่อเบี้ยวละอ๋อตีไล่ป่าเลยอ่ะอ๋อมาเลยโซโลซีไอ้ลูกเบี้ยวอะไรไม่ใช่ลูกกงชกเลยไม่ใช่ลูกอะไรโอ้แต่จานเลยกะกะกะไอ้เนี่ยเช่าเลยจ้าแต่ไงที่เนี่ยไป
哎，你先去啊，给我泡油，靠背在嘛。不不不，干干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 。佳怡，佳怡，钱落了没有？过南门，谁也拿了没有？破了，破开了路，路他妈都是的，路拐过。哎，佳怡，哦，先先靠边拿上来哈啦。哦，没吧，没着路，来来提出来，来来，别让被来没。哦，破，破耶，把路路瞄着嘛，就一边，这边看哪来。 哦，看嘛呗，看嘛呗，哎，萝卜头嘛，没考嘞，那嘛，就一边考着呢。哎，侬偏要喏，过得呗，过得他不好耶。干嘛？这车子还是别我们的喽，一天天是干别我们的啦。哎嘛哩，记住啊，包得过银行的人喽嘞，哎啦。哎，你跑掉个了嘞，这都不懂回来呗？对嘛？哎，银行嘛，现在被子还没落户，啊，跑过来，明年子包得过两岸的不呗？行了。 哼，俺老表了嘛，没对路线来哩，跑也弄不了了，跑尾也弄不了了，对啦。哼，哦，对嘛，也记得表我们喏，哎，有啥要钱，记住些嘛哩，这样呢，钓个龙啊，没逮到龙啊，几米啊多，六天多啊，对对对，也差不多。嗯，路片阿们嘞，是咯，哦，对嘛，下午没呀哩，咖啡来吃没？哎，咖啡我铺啊，到起，比如先请两个人，啥子盘来开的，是不？关下包婆耶。没嘞，哈。 老没了，摆米大吧，对嘛？婆婆老外买点，你得吃生沙拉喏。啊，估计今天哪个喏？他没，他没，他没。嗯，婆婆来，吃不起哦。哎，吃点的吧，不要你奶奶不？他没。啊？啊？是苦不？哪趟你家米啦？啊，不，他爸，就他爸没了，爸没了不？哦，妈的，我毕业多嘞，吃点是吧？你别讲了，你等一下，他那么菜呢，他那爸没菜。老家嘞。 小小小小，妈妈，大妹子，奶奶呢？在山里打几多耶？ 叫妈叫的，对啦，几多？对不？你妈哦，你用啊个吃吃，卡个，吃人，爸妈，丽丽，这里别的家个，你可吃多少？不老家的嘞，俺不要吃。嗯，老家嘞是咯。哦，阿弟，哥利亚吃。那边你也啥个呀？小小谢谢。什么保护几多嘞？哥利亚的吃是哪里？哦，对吗？巴黎，阿拉巴黎。 巴姆嘞，大嘞，记住耶，吃到古里亚米那做嘞最好耶，古里奥人真的嘞蛮巧，谁呀？谁呢侬？谁呢侬？啊，你去开票了侬？去开票了？嘿嘿，俺们的新来的古里亚嘞嘛是龙啊，小妹妹了，啊，古罗新来的，对吗？你咋不也来表吧？好。
သူတို့ကိုရင်းရယူရှင်ခွဲလေသူတို့ဒီမှာဒီမှာလောက်လာတော့ကဲជីတို့ရေဟိုကျန်တဲ့ကြောင်းပြီးတော့ជីတို့ကိုလေနော်ဟောမအေးအေးတေးချာပြီးရှင်းကြတယ်နော်ဟုတ်ပြီဟုတ်ပြီလို့လို့ဆိုချင်တာဘွေးမှာလေထမ်းဆောင်ညာရှိရလေသွားပြီးတန်းအောင်ထမ်းဆောင်လာအောင်မလေးခင်းခင်းနဲ့ချက်အောင်မယ်နော်ជីတို့နော်ជីတို့အဲ့ very lucky ချိတ်လိုက်အမြဲချိတ်လိုက်အော်ချိတ်ပြီဒီတဲ့ very lucky ကြတာဘယ်မှမရှိဘူးတော့အမလေးជីစားမိုင်ပေါင်းမြောက်များစွာဝေးတဲ့ကဘာကျော်တိတ်တိတ်ကဲမင်းသားတယောက်ကဆိုင်းမစင်ဘုံမစင်ငါလက်ထဲရောက်လာပြီဆိုတော့ very lucky very happy very lovely welcome မင်္ဂလာပါမင်္ဂလာပါကိုရီးယားလိုပါအမေနဲ့ဘယ်လိုပြောရပါလိမ့်မလို့အညစီယောအညစီယောညစီယောညစီယောဟုတ်ပါမင်္ဂလာပါအညစီယောညစီယောဟမ်အညစီယောအညစီယောလေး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 အညစီယောအကောရမောခိရှောရနာဇကတောရှောရီအာယူကိုရီးယား Yes I am Korea ဘာ Korea တို့ကကိုရီးယားပဲကြားဘူးတယ်ဘာမင်းပြောခွနာဘာ Korea Korea တို့ဒီလူမျိုးတစ်ခါမှမကြားဘူးတို့နိုင်ငံသိတာကတော့ကိုရီးယားပဲသိတယ် No Korea Korea ဟိုဒီလိုအန်ဒီရဲ့အန်ဒီတို့အားလုံးသိထားတဲ့ကိုရီးယားဆိုတဲ့ဇာတ်ရဲ့အတန်တွဲအစ်စ်အမှန်ကိုရီးယိုပါအဒီအကြောင်းကိုစပြောမယ်ဆိုလို့ရှိရင်ဟိုးလွန်ခဲ့တဲ့နှစ်သန်းပေါင်း2200လောက်ကစရမှာပဲအန်ဒီတို့သိထားတဲ့ကိုရီးယားဆိုတဲ့နိုင်ငံကြီးဖြစ်ပေါ်ဖို့တည်းမြေဆိုင်ကလေးနှစ်ခုတော်ပါတော့ကွယ်ပဝေသနီရှစ်ချက်ကဟာငါတို့ခေါင်းမငိတ်နိုင်ဘူးအခုကမင်းယိုဆိုတော့ငါယိုလိုက်ယုံမဲယိုလိုက်ပါကိုရီးယိုကိုရီးအဲ့တော့အခုကိုရီးယိုကြီးကကိုရီးယိုမြန်မာလားမြန်မာကိုရီးယိုလားအော်အဲ့ကျွန်တော်ဖေကတော့ကိုရီးယိုဖက်ဆက်ပါအဲ့ကျွန်တော်ငယ်ဘဝတော့ဟိုမြန်မာကိုရီးပေါ့လေအဲပြီးတော့ကျွန်တော်ကျောင်းပြီလို့ဟိုမှာသွားပြီးအလုပ်လုပ်တဲ့အခါကျတော့ဟိုကိုရီးကိုမြန်မာပြန်ဖြစ်သွားအဲအခုကျွန်တော်ကိုယ်ဇာတိချက်ချုပ်မင်းရဲ့မျိုးပြန်ရောက်လာတဲ့အခါကျတော့ကျွန်တော်နာမည်ကရင်အောင်ပါအော်အဲဒါပေမဲ့ကိုရီးယိုတနိုင်ငံလုံးကတော့ကျွန်တော်သိကြတာဒါရိုက်တာရင်ဒါရိုက်တာရင်လို့အသိများကြတာပေါ့လေအဲကျွန်တော်ကိုရီးယိုရုပ်ရှင်လောကမှာနှစ်ပေါင်း20လောက်စီးပူးလေးလိုင်းဖြတ်တန်းရင်းနဲ့ကျွန်တော်အောင်မြင်မှုတွေဖြစ်နေရလာတဲ့အချိန်မှာတော့ကျွန်တော်ဒါရိုက်တာရင်ဆိုတဲ့နာမည်တစ်လုံးနဲ့အောင်မြင်ခဲ့တာပေါ့လေဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဒါဆိုရင်ဒီဒါရိုက်တာရင်ကြီးကဟိုကျမတို့မြန်မာပြည်ကိုရုပ်ရှင်ရိုက်မှာပေါ့ရိုက်မှာပေါ့အခုတော့မဟုတ်သေးဘူးအမ်မကြတော့အချိန်မှာကျွန်တော်ရိုက်မှာပါအခုလောဆယ်ကျွန်တော်ကဒီမှာ location လာကြည့်ရင်းနဲ့ကျွန်တော်ပြန်လာတဲ့သဘောမျိုးပေါ့အဲမကြခင်အချိန်မှာပဲအန်ဒီတို့မျှော်လင့်နေတဲ့ကိုရီးယိုမင်းသားမင်းသမီးတွေအများကြီးကိုတဝိုင်းတွေ့ရမှာအားပါးရိုက်တွေ့ရမှာဝန်တလိုက်တာဝန်တလိုက်တာထင်တယ်ထင်တယ်ခုနဖြတ်တန်းသွားလာတော့ကွာကိုရီးယိုမင်းသားလေးနဲ့တူတယ်လို့ထင်တာအခုမှပဲအန်တီကဇိုက်ရလေတော့တယ်တော့ကဲအခုအန်တီဘာကူညမလဲပြောလေအာအကူညီတယ်ဆိုပြီးနဲ့ကျွန်တော်လကားပဲတဲ့အကူညီမျိုးတော့လက်မခံဘူးနော်ရပါတယ်ရပါတယ်ကူညီပြစ်ဖို့ကတော့အဓိကပါကဲပြောပါဘာကူညီရမလဲလို့ဟုတ်တယ်လို့ပါဟိုအန်တီဒီလက်ထဲကဟိုအိမ်ငားမယ်ဆိုတဲ့စိုက်မုတ်ကလေးကိုစိတ်ဝင်စားလို့အဲ့ဒါငားခြင်းလို့ဟမ်အဲ့ဒါတဲ့တဲ့တိုးတာပဲတဲ့တဲ့တိုးတာပဲဒီအိမ်ကအန်တီအိမ်လေတဲ့အိမ်လုံးကိုရီးယိုကြီးရဲ့သဘောနေပြဖို့ပဲအရေးကြီးရနော်ကဲကိုရီးယိုကြီးအိမ်နဲ့ကြွားပါဦးဒါပဲအိမ်နဲ့ကြွားပါဦးမေးကြွေးချင်မို့ချင်တော့တူမာလေးရေလှလေးအုံးမေတော်လေးမလေးကြီးတို့ရဲ့ခုနာမည်ကိုပြန်ကြားသမျှခေါ်တယ်နေရမှာလေအခုကြီးတို့ခေါ်လိုက်တဲ့နာမည်လေးရဲ့ချစ်စရာကောင်းတဲ့အချို့သားဆုံးပဲဟာဟာရတူမာမှောင်းမယ်ခေါ်တာဟုတ်ပါတော့ဟုံးလိုက်သမကွက်တီတဲ့ကိုသေးကြသေးတယ်ဟိုတူမာလေးရဲ့ဆိုင်ဖို့ကွာလေလက်ကြီးဆိုင်လေးတော့လမ်းတူဘောဒီမှာအခုနေအင်္ဂါချစ်ချစ်ရောက်လာတာအင်္ဂါရောက်လာပြီလားအမ်ဆိုင်မုတ်တောင်နေရာမကတ်ရသေးဘူးအေးအင်္ဂါလေကြီးမေလိုချင်တဲ့အချက်အလက်အားလုံးပြည့်စုံတဲ့အပြင်လုံးဝမဖြစ်နိုင်တဲ့စိတ်ကူးတွေပါလိုချင်မှုတွေပါထပ်ပြီးပြည့်စုံနေလို့အဲ့ဒီမဟေကြီးကိုတော့သူမလေးမျက်မြင်ကိုတွေ့ကြမှာပဲသိပေတော့ဟိုအရေးကြီးတာလေခုပဲနေလို့ရှင်းရှင်းကော်ပြီးခေါ်ပြီးစားမှာကြိုးစားတော့ကြိုးစားဟာကြည့်တို့လုံးဝပတ်သိဖြစ်စေကြည့်တို့ရဲ့ရွှေဧည့်တယ်ရှာလဲဝင်ပေါက်ရှာမမတ်သွားစရာစိတ်ချချာရမချောသေးဘူးရရပြီးတော့ချာရမှာစဉ်းစားစဉ်းစားနေရတယ်ဒီအပြင်မှာရံဖြစ်ပြီဆိုတော့အဲ့လိုရက်မနေဘူးလေချာရတျောက်ပြီးတျောက်ပြန်လာတဲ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 အဲ့လိုကစ်တာအဲ့လိုလုပ်ပါအဲ့လိုလုပ်ပါလို့ဒီကွာကစားမယ်ကွာဒီကနောက်ဆုံးပဲ
ရရမြရပါကြည်ကြည်စိုက်ကြည်နင်းနင်းနင်းဦးလေရရမြရဒီတခါနောက်ဆုံးပဲဆိုရင်စူစရာအကြောင်းရှိတော့မယ်ဂျိုင်းနဲ့ကျွန်တော်တန်းသွားအောင်မရှိတော့လေဟာဂျိုင်းရလည်းကျွန်တော်တို့တော့တပြားမှမပါဘူးဂျိုင်းတို့ပြောနေဟိုကြဂျိုင်းတေမာတဲ့ဂျိုင်းနဲ့ကျွန်တော်အခုပြန်မတရားနဲ့တရားအေးဆိုလို့ပြောနေရတော့မှဂျိုင်းရထင်းငေါ်ထင်းငေါ်နဲ့ခွေးအာကြီးလှဲနေတယ်လို့ဖြစ်နေဟိုကြတေးပြီပေါ့ လို့ပါကျိုးစားပါပွဲမင်းပြင်းလက်ချင်မှာကျွတ်ထွက်များမှာတွတ်ထက်နေမယ်ကျွန်တော်လုတ်ပေးနိုင်တော့ကိုလုတ်ပါချာရဲ့မင်းကြပါလားမင်းပြောကွာငါမူချလောက်ဖြစ်သွားပြီမင်းကငါလောက်ပြီဟုတ်ကဲ့အဲ့ဒီဟိုကျွန်တော်စင်နာနဲ့စင်နာနဲ့ဟုတ်စင်နာနဲ့မင်းလည်းမကြည့်ငါလည်းမကြည့်ဘလို့ပြောမယ်ကဲစားပြီခေါ်ပြရလဲငန်လိုက်တော့ကွာ ဘလို့ပြောလားလေပြောကြည့်နေပြောကိုပြရလေဘလို့ပြောမှာဒီလိုပဲဇွန်းနဲ့ခောက်ပြီးပြောရတာပေါ့ဟုတ်ပြီဟုတ်ပြောပြမယ်တေချာနားထောင်ဘလို့ပြောမှာလဲဒီလိုပဲဇွန်းနဲ့ခောက်ပြီးပြောရတာပေါ့ပြောဘလို့ပြောပြပေါ့ကောက်ပြီးသွားဒီလိုပဲဇွန်းနဲ့နာနာခောက်อ่ะငါတလောက်ပြောမင်းမမှန်မိဘူးလားဟဲ့မစင်နိုင်ပြော အဟိုအစ်ချီကတကတကောက်တော့ပြောပြမပင်တစ်ခေါက်ရှိသေးတယ်ပြောဟဲ့အဲ့ဒါစဉ်းစားပြီးပြောပြောကောက်ပြီးသွားလူပဲဇွန်းနဲ့နာနာမှုရတာပဲနာနာမှုရတယ်ဟဟဟုတ်လားဟင်ဟုတ်လားဒီတစ်ခေါက်ပြောပြမယ်နော်မင်းအောင်ပြောပြမပြောရင်မတွေ့လားတကောက်မှလားမကောက်ဘူးထိုးပြီးမှုပြီးလေလုံးနေပြောလုံးမဲ့ဆိုရုံနေပြောဟိုအစ်ဒီဒီလိုလုပ်ပါလားဟိုချွတ်ချွတ်ထွက်လဲမမြင်ရအောင်လေဟိုတွတ်ထွက်လဲမနေအောင
ไอ้เด็ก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 ตัวใหญ่เลยเนาะเอาเลยเว้ยฮะเอาละก่อนเลยเอาละก่อนเลยอาซีโอเคอาเชียร์บ้ามาไม่เชียร์กูเขมียาจีรอกูจริงๆแล้วมาเลยนะเขมียาไปสักหน้าอย่างไม่เจอกับยิ้มยาพามาไปหน่อยไหมตัวบีใจยามีอะไรยังไงก็ไม่ยิ่งเลยพัฒนาชิมกว่าไม่รู้ตัวบีตัวอะไรตัวไม่เจ้าไม่รู้พี่ตัวอะไรพี่ตัวอะไร เส้นที่ว่าเรื่องนี้ยังโง่เส้นนี้เลยโอเคเลยสุดาเราล้นเลยจะน้องยังเอ็งตัวเดียวไปเลยเราเกรงนี่จะน้องยังโง่เส้นนี้เลยจะนั่งขันยาปิดอะไรลุยอะไรอ๋อกูรู้ใจยังปิดอะไรบ้างเลยแต่ลาเจ็บปิดบ้างกูรู้ใจกูรู้ใจสู้มันไม่บ้างบุไม่บ้างบุตัวมาเลยเหรอเฮ้เอเดตเว่เช็คกอบพี่เลยกอบพี่ยาวิจิโนเอลามิอ๋อกูรู้ใจตัวผู้ไม่ได้จูดาบีพี่คนนี้ละตัวมาเลยอะอายุเลยอายุเลยจ้า ยูมาเอาก็ไม่เปล่าใครนะที่ลุงเข้าบ้าบุยกเสียงยูรายกเสียงตัวไม่ได้มียูเอ้ากูรีโอยิ่งเอาเก่ามาเจ๊ดมาเจ๊ดมาลาดมาเลยเฮ้ยนี่อะไรเอเดนนั่นตัวบีตัวนี้ใช่จริงไอ้มาไม่อยากเล่นจริงจับชิลูบ้าจิโดฮะ ที่ลุยอยู่ไอ้ง่ายแต่ละฮะเอเลที่ลุยอยู่เฮ้ยที่ลุยจีอามาเลยถ้ากูรีโอแล้วได้ไรได้ยังอ๋อจิโดเลยไปได้ได้ยังมาเลยที่เราไปยังกับกูไปเราลุยยังอยู่บ้างเลยเราได้ได้ยังพี่มาลาลุยี่เป็นอะไรพี่อะไรจ้าดงอยากกินซ้ำชัวตัวมวยอะไรจริงเนี่ยนี่มาบ้างจิโดมาเลยจิโดมาเลยฉันว่าที่เราเจ้าเนี่ยดีใจเฮ้ยฉันว่าไอ้มาปุ่นเนี่ยเป็นของสิ่งอยู่ลาพี่อะไรกันเนี่ยฉันว่าได้ได้ลาลุยยังลาสระที่จะทำนี่ฉันจะกวยพี
อ้าวมะเล่ตองอยู่ในงานได้ก็ไปนะจะไม่โดนเลยกันนี่เป็นอะไรเลยจ้ะเลยงาเชเดะโหลเผาะถ่าไปแล้วเผาะล่ะเนี่ยจิโร่ก็ตะมี้ละตีจ้ะอั่วถ่าไปแล้วเผาะล่ะเนี่ยจิโร่ก็ตาจิโร่ลุมาจ้ะงาได้อุตาโอ้เฮ้งาลุมามาบุญี่ยันเปียวมิยี่อ่ะโคเรียก็บะนกาจิบุโหลเลยโคเรียมาโคเรียอะเสกแกตั้วเปลี่ยนเผาะจิอ้าวอย่าบาดนี่อย่าบาดนี่จนดาเล่ก็ไม่ติมตาผิดนี่ไปเพ้งตองเลยอย่าบาดมะหุบดากวยมะหุบดาแกดิมา ดาวเปลี่ยนอยู่เตช่าเผาะแกตั้วตั้วลิไหนจี้โตอ่ะเหรอเลยโคเรียเนี่ยดาหมิ่วซวยโหลษิงแห่บาโคเรียมาเลยโคเรียหลูไม่เปล่าอยากกูโคดีโยโคดีโยโคเรียโปลิโยลิงงั้นซวยนี่แหละยังบลูลุ่มบ่เลยกูไม่เหมาะบ่ยายา
ကျွန်တော်နောက်ပါမယ်ဒီကြောင်ခဲ့တာညစီရောညစီရောညစီရောပါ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 ညစ
ไม่ได้ส่งทุกคนเลยไม่ได้ที่สุดเลยเตี้ยแล้วไม่ใกล้กันเลยเฮ้ยทำไมเสียสมัยอันนี้เงาสุดอันนี้เลือดดีเลยได้ไหมนี่ตายแล้วเนาะอันนี้เสียวะเสียวจะมาเลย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 เฮ้ยอันนี้เสียวะพ่อพ่อที่เล่าตีฉันมาแล้วสาวรวยดีอังกูรวยดีเลยเฮ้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 ยเ
မလို့တော့ပါအန်ဒီမလို့တော့ပြည့်စုံပါတယ်အခုကတထိုင်လေးကိုပြတ်တယ်အန်ဒီအော်ကိုခေါင်းချမယ်အခန်းလေးတော့အောင်လေးခံသွားပါအောင်လားမောင်ရင်ရေဟောအန်ဒီတို့ကတင်းတော့ပါတယ်ခင်ဗျဒါပေမဲ့ကျွန်တော်အာစီရလဲလေအိပ်ပြီးဆိုပြီးခေါင်းချလိုက်တာနဲ့တန်းကနေတည်လို့ဖြစ်သွားတော့အာယုံခံချင်းတော့မရတော့ပါဘူးအန်ဒီဒီလိုပါအကျွန်တော်ကတညလုံးအလုပ်လုပ်ပြီးမနေ့ကမှပြန်လာတယ်ဆိုတော့ရောက်တာလည်းချင်းတစ်ခါတန်းတူးအေးပြီးညနေကျရီမိုးချူပြီးဟိုအလုပ်ကိုပြန်သွားပြီးတညလုံးအလုပ်လုပ်ပြီးဒီမှာနေကင်းအိမ်ုံလေးဆိုတော့ဟောတကွေတကာသမားတွေဆိုနေလည်းအိမ်ုံမဲဆိုဘာမှထွေးလီကလုပ်ဖို့မလိုဘူးပေါ့အဲ့ဒါကြောင့်ပြောတာတထိုင်နဲ့ပြတ်တယ်လို့ဒီမှာတစ်ခါနဲ့နေပြီအန်ဒီဟောနေပါအောင်အန်ဒီကဘဲမှထွက်မပြေးဘူးအန်ဒီပြောချင်တာလကလေးရတော့လေဟာစိတ်မပူနဲ့6လစားတခါလဲကျူပေးလိုက်မှာဟုတ်တယ်မလားဟုတ်ကဲ့ပါတယ်ခင်ဗျအန်ဒီနဲ့ကျွန်တော်စီဘောလိုက်တိုက်ဆိုင်ပေးတယ်နည်းရတော့လေအန်ဒီဘောကတော့ very lucky ပါပဲဟမ်လေဟို request ခုပြောပြစေဟုတ်ကဲ့အန်ဒီက product ထားလို့ငှားမယ်ဆိုမယ်ဟိုတောင်းမဲ့စွန်းကအခန်းလေးရလေဟိုရှီအောင်ပစ္စည်းလဲထွေးလီကာလီလေးထားလို့အဲ့ဒါတော့ခတ်တာတော့ရလေအော်ရတယ်အန်ဒီရဲ့ရတယ်အားလုံးသဘောတူတယ်အန်တီသဘောအန်တီသဘောအန်တီကဒီနေ့ရတော့လေကန်ကောင်းမကြီးကိုဖြစ်နေတာပဲဟိုဒါဆိုလဲဟိုအန်တီကန်ကောင်းကြီးအထိတ်မှတ်နဲ့ဟိုကျွန်တော်မြောက်ကိုတခုလှုပ်ပေးဦးလေအဲဟုတ်ပါရဲ့တော့စကားပြောလို့မေ့နေတာမေ့နေတာတူမကြီးရေဒီမှာ share coffee နှစ်ခွက်ဟဲ့ share share ဟဲ့လှောင်းမယ်นี่แอดเดียวล่างลงเปลี่ยนมั้ยกระทั่งชอบอันนี้โหเย็นนี่ล่ะกาแฟเว้ยกาแฟเซอร์ฮิงคากาตะตะเออเดี๋ยวตะชิ้นสวยตะชิ้นสวยจิจุจิจุตรุเองง้าไหลดิฮะตะกอมมาดิบ่าดิชอบเปล่าน่ะแหละตูรุก็เว้ยง้าด่าดิฮึไอ้เตียนอ่ะล้วยนี่เปลี่ยนมั้ยอะคุณน่ะไอ้เตียนอ่ะด่าမျိုးหมอกอะด่าเหรอโหเตี้ยวส่องมวยอ่ะเล็ดจิเนี่ยถึงมาแหละฮะเตี้ยวส่องมวยเล็ดจิเนี่ยเล็ดจิเนี่ยด่าก็ปุ๊ล่ะอะสิอะสิมานี่ดิมานี่ไอ้เหี้ยกาแฟอ่ะอย่างนี้กาแฟนี่โหกังๆๆกาวนี่อะทิ้งมาบ่เฮ้ยเอ๊ะเดี๋ยวกาแฟไตอุ๋งนี่ไม่ต้อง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 เลยอะลูกกิซาพี่ว่าเหี้ยอุซาเจ๊ดเลยเจ๊ดไม่ต้องไม่ต้องเลยช้าๆๆเจ๊ดไม่ต้องหรอกพี่อุดิต้องมาบ่ต้องๆต้องมาพี่บ่ต้องมาต้องมาเนี่ยไม่ต้องบ่าต้องมาไม่ต้องบ่ล่ะอ๋อป่าวอย่ามาบ่กล้วยจีซังกาแฟอ่ะตะขวดแท้เฮ้ยตั๋วตะขวดเดียวนี่ๆๆๆๆบ่ได้นี่บ่ได้นี่บ่ได้ติตะขวดแท้เลยยะเราก็อปั่นเจ็ดละพี่ล่ะตักๆๆๆไม่ต้อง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 ไอ้ดิเฮ้ยไอ้ดิลงมาเลยชินน่ะบ่ต้องขึ้นเนี่ยแหละอ๋อตักอย่ามาบ่กล้วยตักพี่ไอ้ดิอ่ะปู่ก้องล่ะนี่ไม่ต้องไปใช่ป่ะครับไม่ต้องมาไม่ต้องไม่ต้องไปนี่พี่ว่าครับจ้าว่าเลยครับเออกันกันนี่ไม่ส่งอ่ะดิသူ့ရဲ့နာမည်ကပြုံးတန်တာတဲ့ဟိုအလုံးလုံးတာလဲတော်သလားမင်းနဲ့ရန်လဲတွက်လက်ထမြက်ပြီးတကယ့်ကိုတင်လို့ကောင်းတဲ့အမျိုးသမီးတယောက်ပေါ့သူ့ရဲ့နာမည်ကတော့တုတကျော်ပေါ့လူပြိုကြီးဆိုမှတကယ့်လူပြိုကြီးကဘာပေါ်မှာလေတူကိုသူကလွယ်လို့စိတ်တိုင်းကြစရာမရှိဘူးယုံကြည်ထားရဲ့လူတကယ်ချင်းချင်းတွဲ့တော့နှောက်ဆက်တာချိန်မိုးနေပါအောင်ဝင်မလောက်ဖန်းတယ်ကြောင်းစရာလောက်အောင်တောက်ကွေးကစိတ်ကပုတ်ရတယ်ရုံးကလည်းဆိုးပြီးပြိုကြီးဖြစ်မယ်ရောဒီပြိုကြီးလူတွေရအစိတ်ညစ်လိုက်တာနင်တို့မိမတွေလေအခုတစ်မျိုးတော်ကြတစ်မျိုးနဲ့တောင်းမကောင်းရထားရင်ရစားရတယ်ကဆရာဆိုမိမတွေတယုံယုံနဲ့မြဲစိတ်ပုံနေရတယ်လုံးဝ
ไอ้กองมาเล้งเนี่ยล้มว่าตะบ้อไม่ตู่บาบูลูกบาบิโลตวยเนี่ยอ่ะเมียเมียเสร็จแกยตาเนี่ยปัดตาไม่งอมองเปียวอัญโญทาอ่ะล่ะอะทําบ่งอตะตะตะช่ขอยาบาบูล่ะฮะเอาล่ะมาชิมาเอาล่ะมะจีมึงเนี่ยกะเลกะละยกดิย่าเราเปียวนี่เนี่ยอ่ะนี่เนี่ยเบรนเล่มึงอ่ะตีดาก้าวไปก้าวซะซะลูอ่ะ ကြည့်တော့မှုလိုက်တဲ့ကိစ္စမှာလေတကယ်ကိုမဘရာတိုင်ပတ်မဲ့ကိစ္စဟဲ့အဘွားကြပါမယ်နော်မတတ်နိုင်ဘူးအေးဒီမှာငါးတကာယူတဲ့ချီကဘဇွန်စိတ်ကောင်းလာပုံမတော့မဘရာကတိုင်ပတ်တင်ပတ်ရမှာပဲအဲ့ဒါကကြီးကအမြင်မတော်ဘူးထင်ကြီးပါဝိုင်းပါဖေမလိုက်မဲ့တဲ့ဘဲကြီးမစားချင်ပါနဲ့ကြည့်တော့ရဲ့မြောက်ပိုင်းလားစီရလဲကြည့်တော့ပတ်စံတွေရငါပြီးရဲ့ကြည့်တော့ရဲ့မူလားစီမံငယ်လဲပ
န်နေပဲပျော်ပျော်ဝက်သက်ပောက်တယ်ပဲပျော်ပျော်တိုင်ပဲပတ်ပတ်မြေပဲလူလူဒီကိစ္စမှာတော့ကြည်တို့ကလုံးဝအကြီးကျယ်စွန့်စားပြီဒါလက်လို့မခံနိုင်ဘူးလေဒါကြည်တို့ရဲ့ခိုင်မာတဲ့တန်ဓိဋ္ဌံလွန်ပြီလုံးဝလွန်ပြီကြည်တို့သတိလက်ထားပါအောင်ကြည်တို့ရနော်သတိထားပါသတိထားပါညီပါနားလေလို့လေတခါတခါအုံနှောက်နဲ့သတိချက်တာလေနှလုံးသားနဲ့ဆုံးဖြတ်တာဘဝတစ်ခုလုံးရဲ့ကံကြမ္မာကိုပို့ပြီးနုပြူလန်းဆန်းစေပါလေတူမကြီးရဲ့ခုလေကြည်တို့ရဲ့နှလုံးသားကိုဖွင့်လိုက်ပြီကြည်တို့ရဲ့နှလုံးသားတွေကိုရွက်ကုန်ဖွင့်လိုက်ပြီဘာမလို့လဲလို့ကြည်တို့ဘာမလို့လဲဟမ်ဟမ်ဟုတ်တော့ဟုတ်တော့ဒီမှာဒါကဘာလို့တာလဲစကားတွေကဖောင်းပွားပါတယ်ဘာလဲဘယ်လဲဒီနှစ်ခုတည်းမင်းတကုံးစင်တာကို shopping ထွက်မယ် shopping ထွက်မယ်အလှဲ့ကြအိမ်ဆောက်သူကလှအောင်မယ်ဘယ်မှာရှုပ်ရှုပ်ရှက်ရှက်မလုပ်နဲ့အောင်တကားကိုတော့ခတ်ခဲ့ပြီ do you understand ညာစီရောကြည်တို့ကြည်တို့ကျောင်းမှောက်ရဲ့လေ။အုံဖွ။ကျီလုံးနှဖူးမှာတက်။ဟမ်။အဖေနော်။အုံဖွ။ကျီလုံးပါစတဲ့ဝင်။ဟာမဲလေညက်ပတ်တယ်ကွာ။အင်း၊ तू ပဲစပြီးပြောပြီ။ဟာ။ဟုတ်။ကိုပြောတာမညက်ပတ်ဘူးလေ။ဟိုကိုကဟိုမဲလေးရဲ့အနာကိုဟိုဆေးသဘောနဲ့နှဖူးပေါ်တပြီးကတ်တာ။ဒီကလည်းဒဏ်ရာကိုဆေးသဘောနဲ့တတ်တာတော့အောင်ဆိုပါစတဲ့ထက်ကိုင်းတာ။ဂျီ။မဲလေးလေကွာကြည့်။စကားကိုကတ်ပြီးတော့နိုင်ပြီမဲမီ။ဒီမှာကြည့်။တဲ့ဟာတလားအဲမဲလေးကြောက်ရဟင်း तू ပဲဝင်တိုက်ပြီးတော့ဟင်းမဲလေးကမမြင်မဲ့စွပြေးတာကိုအဲ तू ခုံပေါက်ပြေးလာကြတာမပြောအဲ့ဒါအဖေါ်ကြောင့်ဖြစ်တာနော်မဲလေးကြောက်ဖြစ်တာအဖေါ်ကြောင့်ဖြစ်တာမဲလေးကြောက်ဖြစ်တာအဖေါ်ကြောင့်မဲလေးကြောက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 ်ဖြစ်တာနားကြီးလေကွာကဲပါကဲပါလှအောင်မဲကြောက်လို့ပဲသဘောထားလိုက်တော့နော်အဲ့တော့ကိုကြောင့်ဖြစ်တဲ့ဒဏ်ရာကိုကိုကပြက်ကိုတောင်းဝင်ယူပေးရမှာပေါ့အုံဖွက်ချီလုံးမတက်ဟာတော့အောင်မလေးလေလှအောင်မဲကြောက်မဟုတ်ဘူး
လောက်မှန်ကြမဟုတ်ဘူးဟိုကြီးတော့ပြောဖြစ်တာအဲ့ဒီကြီးတော့ပြောဖြစ်တာအမလီနားလိုက်တာနားလိုက်တာဟာတော့ပို့တော့ကွဲလာပြီကွာအဖေကလည်းတကယ်ကိုလောက်လာလားလောက်လာကြဟိုတကယ်နားလာရင်ဟိုအုံဘလို့ပြင်မလို့တကယ်အုံဘလို့ပြင်မှာတကယ်ဟောဘာတကယ်ဟုတ်ပါလဲတော်ပြီတခါတယ်ဒါဒီနဲ့ထိုးမှာထိုးပြအောင်မဟုတ်လေအဲ့တော့ဒီမဟုတ်ဘူးလေဖုန်းမလေးရဲ့အဲ့တော့ဒီမဟုတ်လေစိတ်မဆိုးပါနဲ့ကွာဟိုကိုကျက်တော့ကျက်ကျက်ကျက်ဒီနဲ့မထိုင်နဲ့သွားဟိုကျက်တော့ထိုးပြီမလေဟိုဆောလို့ပါကွာစိတ်မဆိုးပါနဲ့မလေးလည်းစိတ်မဆိုးပါနဲ့နော်မကင်နဲ့လို့ပြောနေနော်ကွာမလေးရလေဟိုဟိုကြီးဟိုကြီးကြည့်တို့ကြည့်နေသလားကြည့်တို့ကြည့်သလားခင်စိတ်မဆိုးနဲ့ကိုင်းလို့လည်းသူ့လိုကြည့်တာနဲ့စိတ်ဆိုးတာဆုံးပါပဲโอ้เมียอ่ะไอ้หลอสีซุยนักไห้สุราเหรอล่ะแต่จ๋านี่โหกูสุบยะได้ไม่ทีมเนี่ยโหฎับบုံเนี่ยจี้ตัวอ่ะตู้สุบยะได้สุบีตู้อ่ะนักไห้ไล่สุยไม่ได้ลงมะแลไห้ชะตัวน่ะไม่ยีอ่ะเนาะไม่ยีอ่ะสู้มาแล้วสู้มั้ยดีเนี่ยเราปูไปแล้วสุบยะมั้ยฮะเตะเตะจี้ตัวอ่ะนักไห้สุบอ่ะအဲ့တော့ပြောတာ။ဩ။ဟိုမလေး။ပြုံးပြပြုံးပြကို့ပြုံးပြလိုက်။ချင်းပြီးတော့ပြုံးချင်းပြီးတော့ပြုံး။အဲ့ဒီဘုံရင်မကြည့်နဲ့။အဲ့လက်ကတက်ပုံကြီး။ကို့ပြုံးချင်းပြီးတော့ပြုံးလေ။ဩအဲ့ဘုံရင်မကြည့်ပါနဲ့။အလယ်ကားမိမကြီး။ငွေလို့ချီစားပြီးကိုရိုနီယာကိုချီချင်းကိုခွဲနေတဲ့အလယ်ကားမိမကြီး။ကို့ကြည့်ပြုံး။ဩကို့ကြည့်ပြ။ကို့ကြည့်ပြ။ဩအဲ့အိမ်ကြီးလာကြလေ။တက်ပုံထဲမှာတော့ဘာရောမှမပေါက်တဲ့ကျင်ကတုံးက။ဟာအုံးလေ။ကျွန်တော်ပြောတာမဟုတ်ဘူး။သူပြောတာလည်းမဟုတ်ဘူး။သူပြောတာမဟုတ်ဘူး။ဟဲ့တော့ကြည့်ရတဲ့ပုံလေး။ဓာတ်ပုံမလွတ်ပါဘူး။မလွတ်ပါနဲ့ကွာ။မလွတ်နဲ့ကွာ။ကြည့်ကွာ။မလွတ်ပါနဲ့ကြည့်ကွာ။မလွတ်ပါနဲ့ကွာ။ကိုယ်ကကြည့်ကွာ။အော်မေ့ဒီစုံတော်တော့ပြန်မပြေးရသေးဘူးနဲ့။ตู้ก็จะมาบาเจ็บเปลี่ยนไม่หมดตู้ก็มันแน่ป่ะดูอะเย็นซี้ดูอยู่ตาไม่ส่งตัวหลุดบานะกว่าถ้าออเดอร์กินน่ะอัญชอไปอ่ะมาเนี่ยบาจีเนี่ยไปช่อๆครับทําออเดอร์เนี่ยพอดาเบยอะเย็นซี้เลยเนี่ยซินซ้าจิดูหลุดว่ะครับดีกระสงเนี่ยแล้วเค้าเนี่ยบ้ามากวายไม่ได้หลุดมาไปอ่ะจริงอ่ะงาต้องมามาเลยกว่าเมียตะค้ามางามาต้องมามูอะเย็นเตีย6กว่าง่าดาลงมาบะตู้กูมางาไม่เปียวเปียวหลุเลยไม่อยากดิไอ้หลุดอ่ะเมยลันยีสุยินเค้าเนี่ยแลหมูด้วยได้ป่าต้องมาကျောင်းဆိုတဲ့ကောင်တယောက်တည်းတော့ကြောက်တဲ့ခုမချအောင်ဘောဒါတွေကပေါ်ရှာပြီးပျော်ပျော်ကြီးခုန်ချအောင်မာမင်းအဲ့လိုတော့ဘောဒါအချင်းချင်းမနှင်းနဲ့ကွာမင်းမဲပြန်လျှော်ပေးပါမယ်မီးဘူးတိုက်ပေးပါမယ်ဟိုအတိအကျပြန်ပေးပါမယ်ဆိုလို့ငါစေတနာနဲ့ငားတာကွာဟုတ်တယ်လေအဲ့တော့မှန်တယ်ဒါပဲနဲ့ခမရအဲ့ကိစ္စတွေကိုတိတိနဲ့အထက်ကိုတင်မပြဘဲနဲ့ထိန်ချန်ထားတဲ့အတွက်ခမရမှလည်းအဖြစ်ရှိကြောင်းထင်ရှားတယ်ဟာဘာကလည်းအပြစ်ရှိတယ်ရှိတာပေါ့ဟာဘော်ဒါစိတ်နဲ့ငားတာအေးအေးဘော်ဒါစိတ်ဆိုတာကအာဂရိလိုက်စားတာလीအဲ့ထင်ရှားနေလीဟုတ်တယ်ဟုတ်ကျုပ်ကျူးလွန်ခဲ့တဲ့အပြစ်က106ခါဆိုရင်အဲ့106ခါတော့ဝဲဝဲရင်ခမရ53ပါပါအဲခမရမယုံဆိုရင်အဲ့106ခါကိုနှစ်နဲ့စားကြည့်လိုက်ကွတိနှစ်နဲ့စားမှတော့ကွတိဖြစ်တာပေါ့ကွာအေးလीငါပါပါနေတာပေါ့ကွာပါတယ်လीကဲအဲ့ဒါဆိုမင်းကြိုက်တူတော့လို့ယူသွားတော့အကုန်ယူသွားတော့ကဲယူသွားဒီနေ့ကျွန်တော်ပြောဟိုအတိုင်းအောင်ဒီစုံမထည့်ဘူးနောက်တစ်စုံမထည့်အောင်ကျုပ်လွတ်ပါဗျာကွတိဖြစ်တော့ကွတိကွတိမင်းကြိုက်သူကလွတ်ပါတော့မင်းကြိုက်သူကလွတ်ချင်ပါကเออหลาเตี้ยมาเลยกว่าดิอ่ะนี่ตัดหลาเลยโหหลีก็ดิแล้วจ้ะตะหยอดได้เล็บปะไปแกซิ้นตัวละหยอดจองๆเลยกว่าย่อเปียถ้าแอนตี้ด้วยจนเอาป่วยอุด้วยโคดิโยเล็ดสามาเฮ้เจซูตินไล่ตาโคดิโยยี้เอเจซูตินไล่ตานอกส่วนเนี่ยโคดิโยก็ดิตะวาจี้ๆอ่ะลงมาบ่ดาบ่อเตชาเป็นแอนตี้จนฟรีเซอร์มาอเตชาชาคั้นทับไปฟรีเซอร์มาชาเนี่ยအဲ့မို့လေဖရီဇာဆိုတာအန်တီတို့တည်ထားတဲ့အနော်ထာလန်ကိုပြောတာမဟုတ်ဘူးကိုရီယိုမှာရှိတဲ့ကျွန်တော်ရဲ့ရုပ်ရှင်ကုမ္ပဏီကိုပြောတာအဲ့ဒီမှာကျွန်တော်ရိုက်ထားတဲ့ကားကြီးအများကြီးပဲလေကျွန်တော်ရိုက်ထားတဲ့ကားပေါင်းများစွာတဲ့ကအကောင်းဆုံးကားကိုယူပြီးကျွန်တော်ကိုရင်စာရန်တို့ပြီးလက်ဆောင်ပေးမှာအော်ဟဲ့မလီမီဒီကလည်းလေ
กุยเจนโนกุยดอกโดฉันกินโนสวยนี่อันที่อะเต้อ๋อก็เนี่ยก็เนี่ยโอ้จินเส้นชาเลยก็เอาไปหุบตาปอหุบตาอะไรจนเราเป็นไงจริงใหญ่เด็กกาเนี่ยหุบตาไอ้นี่ก็มาเรียดเลยเดี๋ยวสนเราติดกองหน้าเว้ยไอ้กายใหญ่ตอนจนเราเอาไว้มีไอเดียนเต็มไปกี่อย่างดีฮ่าดูสิกุยโอจีเป็นมามาปอที่เราเอาไปอันนี้ไอ้กุยเจนโนกุยดอกโดฉันกินโนลิตุลุต้องเนี่ยบ้านลุงเนี่ยแค่ไม่สวยดีเออะไรก็ได้สิ เขาเดี๋ยวนี้อะไรเด็กอะไรไอ้ตัวโตมาบอกมีอะไรเด็กอะไรที่มาไม่ได้หูโอ้มาจีกันเลยเนาะเขามาจีกันเอ้ยไอ้ดีกามีมาพี่ย้อยอันที่ยังส่งจีบยาเสือเนาะเฮ้ยมาบอกอันที่เอฟรีซ่ามาชาร์กให้ทำอะไรสิมาโอ้สกาเก้าหน้าเนี่ยกูรีโอจิโอก็พี่ใจผมไม่นะแต่มีเอ้ก็พี่เชียร์ด้วยต้องอะไรบ้างก็พี่เลยเชียร์กูเนี่ยลูกเชียร์ไปไหนอ่ะกูเนี่ยที่ท้องเชียร์ดีเลยกูเชียร์กูเชียร์ กูเชื่อส่วนเลยอันนี้เป็นต้องสอนอะไรก่อนเนาะโอ้จะน้องเราจะมาอีกเต็มกองเลยกูรีกูรีกูพิมพ์เชียวไล่ต่อไปนี่ต่อไปอันนี้แกอันนี้เชียร์รู้เชียร์อะไรอ๋อต่อว่าเรามีฮัลโหลไปรู้พี่ตัวมันดาวมันตีบ้างกูแกนี่ก็พี่ยังอยู่ตัวเนาะยังอยู่ตัวจะมา โอ้ลีก็พี่จังพี่ว่าอะไรเนี่ยสกับพี่อะไรอะคุยยังไม่สั่งแล้วเนี่ยพี่พี่ว่าโอ้จันโอ้คุยยังไม่สั่งแล้วอะยามาลุงเนี่ยมือใหญ่คลีปังโมอันนี้อ๋อก้าวหน้าบ่ยามาลุงเนี่ยมือใหญ่สุดเลยเนี่ยมาจันโอ้เสียนาลุงยังสาวโอ้โคซาบิวิยะอันนี้รู้เสียนาแล้วบ่ไม่เนี่ยอันนี้เสียนาลุงยังสาวโอ้โหเราทำไม่ได้เลยดีหรือเปล่าโอ้จันโอ้ยังไม่สักกะเด็กกับบ้านนู้นพี่อะไร เด็กบ้านเราอุ่นใจเลยเนี่ยมาจนเราเมียมาลุงเนี่ยมือเสียหน้าเด็กบ้านเราสาวจีจ้ะสาวจีเด็กขาจ้ะเราอันนี้ฮะโอ้อันนี้เล็บตะบะบอกเลยอ๋อตีบีอันนี้อยู่เมียมาปีจีก้าในการเด็กกันเนี่ยดันดูพุ่มพิวตัวเด่นนี่ใจจังใจแย่มาบ่ไม่เลยอันนี้เมียจีได้ด่าเมียเลยใจสัมมาเมียเลยใจสัมมาตีบุลูเอาบีอันนี้ตะบะบอกตอบอันนี้ตะบะบอกตอบไอ้ดอกอันนี้เล็บตาเลยนะตะบะไม่ทันเลยจนเราดีเอ็นยูเอชิคามีกันเลยตอบมาอีบ้า ดีเอชยังพอเยอะตัวโตเสียดันอันนี้เป็นเราต้องเสียเลยส่วนไอ้น้องปองท่านเนี่ยตายนายตัวมันท่านเนี่ยเนาะอ่ะอันนี้พอเยอะเลยโอ้ยโอมาจะมาเก่าเช่นเนี่ยสุราเล่ตุ้งท่านเนี่ยจุเลียเล่นไข่หนีลิตายนายตัวมันท่านเนี่ยเนาะอันนี้ไอ้บ้าไอ้บ้าไอ้ท่านเนี่ยตุ้งกันเก่าเนี่ยเช็คกับบาเล่ส่วนตุ้งมาดังมาเช็คเสียเก่าเนี่ยตุ้งมาเรียกว่าชีกูรีโอจีอันนี้สั่นแล้วเนี่ยจะมาเนี่ยเนี่ยตุ้งเนี่ยจะรู้ไหม อันนี้เอ็งเอชิกามีไอ้บ้าเลยสิมาดีอะไรไอ้บ้าไอ้บ้าไอ้บ้าเอ็งมาดันเชื่อใจคนเนี่ยตุ้มมาเรียเลยเลี้ยงมาเยี่ยชีเลยเดี๋ยวพี่อ้อมเนี่ยตู้ดาวชิลไลด้าโคเรียจีเอร่ากับพี่อ้อมยังนี่ก็พี่ตัวบีก็ว่าไปอ่ะโทรศัพท์ก็ลุกยังเนี่ยบุรีโทรศัพท์แล้วยังเนี่ยบุรีมาพี่อ้อมเราสั่งเงินสั่งเงินเนี่ยดูเขาไอ้บ้าแกเสียพี่บ้าเสียพี่บ้าอันนี้โอ้ยโอ้มาที่เสียดามาอีกฮะเลยเป็นมาแข่งเดียจุ้ย
เสร็จดองน้ำไม่ท่องเยอะบ่กูซัดเสียงอ่ะยังเมียนลาดาเว้ยจောက်เสียมาอ่ะอเปียวเลยบ่อเปียวเลยบ่นี่จောက်เสียมาผิดอ่ะมาเลยอเป้ดองยาเด้ไม่ตอลงเมียตูรุเนี่ยเอาไถ่ไต่ดูตัวเองอะซะเยกไลเมอันดีกไลเมเป้อันดีตีบ่าเด้อันดีจีบ่บ่าเด้โหจรเราโกดีโกก็ท่องแสนไต่ตีล้วยเลยมะเลตีล้วยล้วยมาผิดมาโกดีโยยี้เสร็จจ้ะล้วยเมล้วยเมมันล้วยเลยล้วยเอาล้วยมาบ่อ๋อเจซุติมาเด้เจซุมาเด้เสียวเจซุมาเด้เสียวอ๋อน
ကျွတ်တာလေကျွတ်တာကျွတ်တာလေဟုတ်တယ်ဟုတ်တယ်တခါခါကြိုက်လေတခြားအိမ်ကကျွတ်တာလူလာနေတတ်တာဟုတ်ကျွတ်တာလေဟုတ်တယ်ဟုတ်တယ်ကျွတ်တော့ကျွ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 တ
မကြောက်ဘူးမခက်ရဘူးဟဲ့လောင်းမယ်ရေအဲ့ဒီကျွတ်စောက်တွေတေချာရှင်းထားတာရှင်းထားတာကိုလူရက်ပြန်ရင်နေပြီဟုတ်ကဲ့ဟုတ်ကဲ့ជីជីတို့တွေမှာတေချာကိုရှင်းနေပါတယ်ရှင်းနေတယ်ရှင်းနေတယ်ကိုလူကြီးညကြက်ပြန်ကောင်းလာပါဒါစီရတဲ့ရောင်လေဆိုတော့အေးစစ်ပြန်တော့နော်ပြန်ပါပါပြန်ပါပါဟိုကျွန်တော်ဒီကိုပြောင်းလာရင်လားလေအဲ့ဒီတွေ့တယ်အင်းကိုလာမလဲပါစီနဲ့လုံးဝမလာဘူးကျမနဲ့ကြောက်တတ်ပါတယ်ကျမနဲ့ကြောက်တတ်ပါတယ်ကျွန်တော်ကိုကြောက်တတ်တယ်ဟုတ်ပါရဲ့ဟုတ်ပါကဲ့ရှင်းပြီးပါလာအောင်မဲသေချာရှင်းတော့ကိုရီယိုကြီးပြန်မယ်ပြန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 ်နော်ပြန်ကြောက်မှာပါအဲ့ဒီကျွန်တော်လမ်းတိတ်ကြည့်တော့ထိုက်ပြီဩခက်ပါပြီရောကွယ်ရှင်းပြီးပြီဆိုမရမင်းအင်းစေးပြန်တော့ပေါ့မရဘူးပြန်အဲ့ဒီလိုက်ဖို့ကျွန်တော်မပြန်ဘူးမမနေအဲ့ဒါလို့ဆိုလဲကဲပို့မယ်ပို့မယ်လာအောင်မဲရှင်းပြီးမလားဟုတ်ကဲ့ဟုတ်ကဲ့ကြည့်တော့ဟုတ်ကဲ့ဒီမှာသေချာထိန်းထားပါလေသေချာထိန်းထားပါလေသေချာထားပါတော့ခဏလေးဟောဒီမှာကျွက်တယ်လာမှာဟောကျွက်လာအောင်မေကရိုနီယာပူဇာလဲလေနတ်ဆွေးတဲ့ပူဇာပဲနော်ရီးစားနဲ့ချင်းတွေ့မှာစုလို့တဲ့နှစ်ယောက်ကိုခြံထဲမှာထားပြီးတုတ်ခတ်သွားတာပျော်စရာကြီးနော်အဖေကလေတကယ်ကိုကလေးလေးကြာနာပဲရေရှူကြည့်ရဲ့အဖေရဲ့အခုပြောတဲ့အပြောကလေခဏတည်းပြောရတယ်ကြီးလန့်စားစားအပြောသိလားဟင်ဟဲ့ဘာကြီးလို့ပြန်လာပြီတော့ဟေးဘမာတော့တွေ့ရမှာတွေ့ရမှာဟဲ့ကြည့်ပါလို့အဲ့ဒါမှအေးချမ်းနေရမှာအဖေရဲ့ကိုကြည့်ပါလေဟိုတမင်တကမစင်းစားရလို့မိကျင်အောင်စင်အောင်ပြီးတော့ရသလောက်အချိန်လေးမှာကပ်ပြောနေတာဟမ်ဟမ်ဒီစကားကိုဒီနေရနော်နောက်ပြောပဲဖြစ်ဖြစ်ပြောင်းပြောတာပဲဖြစ်ဖြစ်ဟွန်းလှောင်းအောင်မယ်နဲ့တတလုံးလက်တွေ့ရမယ်လူကအဲ့လိုတရေဘောနေရလူဖြစ်နေတယ်ဆိုလို့ရှင်တော့လှောင်းအောင်မယ်ရနော်ဟိုကိုစကားမဆုံးသေးပါဘူးကိုစကားမဆုံးသေးပါဘူးအဲ့လိုကပ်ပြောနေတယ်ဆိုတဲ့အပျော်လေးတွေဖြည်းဖြည်းများလာပြီးတော့လေအင်းအားအသက်ကြီးဖြစ်သွားချင်းမှာကိုဘာလုပ်မလဲတလားဘာလုပ်မလဲအဲ့ချိန်ကျရင်ကိုတို့နှစ်ယောက်တတ္တိရှိဖို့လိုတယ်မလေလောင်းမယ်အတွက်ကလေဒီနားမှာဖော်ရှင်လို့ရှင်အောင်ပြီးတယ်ဟာကိုပိကလည်း ready ပဲဟောရဲလောင်းမယ်လေနားမှာအဖော်အမြဲရှိနေကြမယ်ကိုဆောင်းထားရမယ်ဘာဆောင်းထားမှာဘာကြီးဖုန်ကြီးပေးတဲ့ဓာတ်လုံးလေအဲ့ဓာတ်လုံးကအလျေကင်းနေအထူးသဖြင့်မိမခိုးတဲ့နေမှာအစွမ်းပြဟွန်းရုံမအဲ့ဓာတ်လုံးစမ်းသပ်ရမယ်ကဲအဲ့ဒါဆိုရင်ဒီနေ့ည22:53မိနစ်တိတိအချိန်မှာလောင်းမယ်ကိုလာခိုးတကယ်တကယ်ပေါ့ဟုတ်တလုံးမှယူကနော်စိတ်ကြ22:53နော်ဒီညနော်22ဆိုတော့ညကြတော့ဘယ်ချိန်ဖြစ်သွားလဲအော်21က7ကိုနှုတ်လိုက်ပေါ့21မှာ7နှုတ်တော့21က7ဘလို့နှုတ်တာလဲဘလို့နှုတ်ရမှာလဲအဖေရဲ့ဒီလိုနှုတ်တာဒီလိုနှုတ်တာဒီလိုနှုတ်တာမခုပါသေးဘူးပြောင်းပြီကိုရီးယားဇာလံတွေလည်းပြီးသွားပြီဗျာဥစ္စာပြီးပြီစီလေတီမီရလာတဲ့ကိုရီးယားဇာလံငါဂူးဆိုင်ပါဘူးနေကင်းကကိုရီးယားဒရိုက်တာကြီးပေးသွားတော့ဟဲ့ဇာလံကိုကြည့်ဖို့စောင့်နေတာစောင့်မလို့ပါနဲ့ကြည့်တော့ရယ်ကြည့်စရာရှိတာကြည့်ပြီးပဲဟိုပိတ်လိုက်ပါတော့တော်ကြလေးကြည့်တော့အေးရမလို့ကြည့်သူတို့ကြီးတွန်းနေကုန်လေအမလေးအေးရပြက်လို့သွေးတိုးတယ်ဆိုတာငွေတိုးဖို့အမှမရှိဘူးညီးနှိပ်စက်မှာဒါလေနှလုံးရောသွေးတို့ရောအာယုံကြောရောစုပေါင်းပြီးယောဂါတွေရရနေဒီမှာဘာမှမကုန်နဲ့ညံ့ညီအိတ်ချီငါတော့စောင့်ရမယ်ជីတို့ကလည်းမြန်မာစာလမ်းတို့ပါနေပဲဥစ္စာဘာသာပန်သာလူသေးလူလားជីတို့မမြင်အောင်ဆိုလို့ရှင်လှောင်းမဖက်ပြမလေးတော်စမ်းပါ යි ညီပဇွန်အောင်နောက်သေးသေးလေးနဲ့နွားရှိထွန်ကျူပြမနေပါနဲ့ညီဘာနာလဲလို့လဲအညာစီရောဆိုတာကမင်္ဂလာပါအပုကြည့်ဆိုတာအဖေကိုခေါ်တာအမှုနီဆိုတာအမေကိုခေါ်တာလို့ဒရိုက်တာကြီးကဘေးနားနေအတန်နေတန်တန်းနဲ့ရှင်းပြတော့ပိုမကောင်းဘူးလားဟွညီကလည်းလေမင်းသမီးယူတာဆိုတယ်ငါလောက်တောင်းမှုရောက်မယူနိုင်ဘူးတော့ဟုတ်ပါတယ်ဟုတ်ပါတယ်ជីတို့ရဲ့ယူတဲ့နေရာမှာတော့ជីတို့မရှင်းနိုင်ပါဘူးဘာပြောတယ်ညီကပါဟိုလေဟိုကိုရီးယားနဲ့ပတ်သက်လာရင်ជីတို့မရှင်းနိုင်ဘူးလို့ပြောတာအေးလေအဲ့လိုတူကြီးချင်းညီဝန်ခံတော့ပိုကောင်းတာပေါ့ဒါပေမဲ့ညီငါ့ကိုထပ်ပြီးမှွေဖို့တော့မကြိုးစားနဲ့နော်မကြိုးစားပါဘူးជីတို့ကလည်းမကြိုးစားဘူးလို့နေနေခုကြီးမှွေချက်ကိုကြောက်လို့
ငါရိုက်တာကြီးကအခုချိန်မီမလာသေးတာပေါ့ကြီးတို့ကလည်းပူမနေပါနဲ့လာမဲလို့တေချာချိန်ထားပြီးသားပဲဥစ္စာနိုင်ငံကြီးသားပြီပြီခရီးတည်မှာပါကြီးတို့ရဲ့ကြီးတို့အိတ်ဆာရှာအိတ်လိုက်လေကိုရီယိုဒိုက်တိုင်းလာလို့ရှင်လာအောင်မဲ့နှုတ်မှာပေါ့တော်ပြီငါဖတ်တာငါပဲစောင့်မယ်တော်ကြလာလို့ရှင်ငါအိတ်ပျော်နေတေလွဲလွဲသွားတဲ့အဖြစ်မျိုးငါမခံနိုင်ဘူးဒီတော့ငါမအိတ်ချင်အောင်ညီးကရှဲကော်ပြီးတစ်ခွက်ဖြောပေးရမယ်ကဲသွားဖြောဟုတ်ကဲ့ဟုတ်ကဲ့အေးမင်းမင်းညီမွေနဲ့ညီမွေနဲ့ငါဖာသားငါမွေမယ်ငါဖာသားငါမွေမယ်အမေဒီခါတဲဟုတ်ပါလားဘာအဖတ်မှာကိုမပါဘူးဘာအဖတ်မှာကိုမပါဘူးဟဲအမလီကောင်းလိုက်တဲ့ကော်ဖီလေငါတဲ့တဲမှာတခါမှဒီလိုကောင်းတဲ့ကော်ဖီကိုမတောက်ဘူးတခါတည်းလေကြီးတော့တိုက်မှာပေါ့သမီးရဲ့ကဲညီသွားအိတ်ငါရပြီရပါတယ်ជីတို့ရေဒီတူကြီးနှစ်ယောက်တည်းရှိတာပဲဥစားစောင့်တာရှိအတူတူစောင့်ပြရမှာပေါ့ဖះရေထူးဆန်းလိုက်တာဒီညကြမှာပြောင်းမြန်နေကြီးပဲကော်ဖီကိုကောင်းကောင်းဖြော်တိုက်တယ်အကျဉ်းနာအယူရည်ပေးဒါကြောင့်မလားမသိပါဘူးငါစောစောမအိတ်တတ်ပါဘူးခုပြုံးစားကြီးကိုအိတ်ချင်တာမလို့အိတ်ချင်လိုက်တာခဏနေပါဦးမအိတ်ပါနဲ့ရောမလာအောင်ပဲကိုယ်တိုင်အဲ့ရတေချာခင်းပေးမယ်လေမခင်းနဲ့မခင်းနဲ့ငါအတိုင်းမဲစောင့်ရင်မယ်အတိုင်းမဲစောင့်ရင်မယ်ဖះရေတည်လွဲတော့လွဲပြီနဲ့တူတယ်ဖះဖះမလေးတီလွဲလွဲပြီနဲ့တူတယဖြစ်ဘူးအန်ဒီအခုအန်ဒီကိုအင်စပေါ်ပေးမယ်ဆိုပြီးယူလာတဲ့ကိုရီယိုဒေါ်လာ4000ပါသွားပြီအန်ဒီပါသွားပြီအန်ဒီပြပါပြီပါသွားပြီအမေတို့ပါပါပဲဟုတ်ပါတယ်ဟုတ်ပါတယ်ဒီနေ့မှဖရီးဇားနဲ့ပူနွေးပို့လိုက်တဲ့ကိုရီယိုဒေါ်လာတွေပါအန်ဒီဟုတ်လို့များကန်ကြီးလည်းနီးရှွမ်းငနဲ့ရှွမ်းငနဲ့မြည်တယ်အစ်စ်ချက်ချုပ်ပါကင် ready made brand new ဗန်စီလိုက်ကြီးပါသွားတာအန်ဒီအညာစီယောအညာစီယောအညာစီယောအမလေးဒီလောက်ပတ်ဆံနေအခိုးခံရတာတောင်းပါပဲအညာစီယောမင်္ဂလာပါလို့ပြောနိုင်သေးတယ်နော်ဟုတ်ပါဘူးအန်ဒီကအန်ဒီကျွန်တော်လေတောင်လည်းနေထားတော့လေအညာစီယောအညာစီယောဆိုတာဒေါ်လာထွက်နေတာဟာအန်ဒီကဒေါ်လာထွက်နေတာဟင်ဒါဆိုရင်ဒီအညာစီယောကြီးကတော်တော်ရောလို့ရတာပဲရတယ်ကိုရီယိုကြီးဟိုပျော်ရင်ရောဘယ်လိုရောမလဲ
哈哈，你也是哟，哈哈哈，你也是哟，哈哈哈，你也是哟，哦，哎哈，哎，对了，那边地点表妹说不露油没了，你也是呀，哈哈哈，你也是呀，哈哈哈，你也是呀，哈哈哈，你也是呀，你那个啥嘛，你那个啥嘛，给主管的，你这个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 ，你
ก็อันนี้อ่ะตัวก็อันนี้บินเนี่ยหลุดท้องไก่ตะบ้าทุ่งน่ะเนาะอ๋อดิสโลก็เนี่ยปิสิเนี่ยชื่อเนเน่ปาถิมีดาบ่กูรู้นี้นูตั๋วบิอ้าน่ะไล่ดาเกะๆๆอสะตาเปลี่ยนไอ้ฉิบาเราโอเคอ๋ออันนี้อสะเปลี่ยนไอ้รู้อย่างล่ะเปลี่ยนนูนี่มาเราทุกข์บ่เปิ้นน่ะไล่ทุกข์ฮะดิชิงต้องชื่อไว้ล่ะชื่อตั๋วบิชื่อตั๋วบิมันเนี่ยดิชิงรู้ดิเราไม่ชื่อบ่ดิเนี่ยเนี่ยดูเลยนี่น่ะไอ้เราต้องตัวน่ะ
เนี่ยเล่นไม่เอาอย่างกันนั่นแหละครับเนาะเมียนๆจั่วเมียนๆตอกเมียนๆมาตาเมียนๆตาเปลี่ยนจักไปแล้วอย่าเนาะไม่ๆๆๆๆกูไอ้จ่อรู้กูจ่ออีรู้กูรอเล่รู้กูรออีรู้คุณน่ะจ๋าอ้าวไอ้หนูไม่จริงจ้าหรอกอีกองนี่แหละมาโหนัดสรว่าดูว่าซินเสร็จแล้วเลยสุบิเมลูรู้รอเสร็จตาลูไม่เอาดิโหนั่นเนี่ยน่ะไม่เล่นซ้าเนี่ยเนาะฮะจนเราไม่รู้ว่ามันเล่นซ้าบ่เนี่ยจนเราไม่รู้ว่ามันเล่นซ้าบ่กูก็ตอกกันแล้วเล่ท
ဒါပဲနဲ့ကိုကြောင်းတော့ကိုသိကြမှာပေါ့အဲ့လိုတိုက်တက်တဲ့လူကကိုယ့်ကိုမြန်မြန်တက်တာနဲ့ကိုယ့်လူတွေလေးကိုထိန်ပြီးပြဿနာမရှာပဲတောက်ကြအေးစေးပါအမလေးတော်ဒုက္ခပါပဲဟိုဒီကိစ္စမှာလေကျွန်တော်မျိုးမကြီးမပါပါဘူးကိုတော်ကြီးခင်ဗျာကျွန်တော်မျိုးမကြီးမပါပါဘူးခင်ဗျာဟုတ်ပြီနင်တော့နှက်ကြိုင်ခံရတော့မှာပဲပြန်တော့မှာလေဆန်းဒီကိုင်းချင်းကိုင်းပါစေဗျာနှက်ဆိုတာတကယ်ထိလို့ကလူရတာမှမဟုတ်ပဲဒီပလင်းလေးကအရက်တော့မှာလေသူတို့ကအငွေ့ပဲရအရေကိုတောက်လို့မရအောင်မတောက်လို့ရတယ်ဟဲ့တောက်လို့ရတယ်နားလေလားအငွေ့တောက်တယ်ဆိုတာလေဟိုချစ်လို့ခင်လို့မစားဖို့အတွက်အငွေ့ပဲတောက်တာအေးသူတို့နှက်ကင်လာပြီဆိုတော့တကယ်ဟောတောက်တာတကယ်ပါတောက်တာနားလည်လားနေမယုံအေးရပလင်းကိုကြည့်ထားဟွန်းသူတို့နှက်ကင်လာပြီဆိုလို့ရှိရင်လေဟိုကိုရင်ထဲမှာဟိုတရေတစေတွေတွေ့နေရသလိုစုံမဲ့ဝယ်ပူးနေသလိုဟိုမကောင်းဆိုးဝါးတွေမြင်ရသလိုအမလေးပြောနေချက်သိမ်းပြောင်းထလာပြန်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 ဟိုကိုလူလားဗျာအော်ဟုတ်တယ်အဲ့လိုမယုံတဲ့လူတွေဆိုတကယ်ကင်ညာတော့ပိုဆိုးတယ်အဲ့ဆိုကျွန်တော်ဘယ်လိုဆက်ရမှာလဲဆက်တာတော့လွယ်ပါတယ်ကောင်းလေးပြောပြမယ်နားထောင်ဟိုနတ်ဆိုတာလူကဆင်းသက်လာတာမလားအဲ့တော့ဟိုလူနားလေတဲ့စကားနတ်နားလေတဲ့စကားဟဲ့ဟိုလူနတ်စကားပေါ့လေပြောရရင်တော့ဂျားစကားကြီးပေါ့ဟေးဂျားစကားကြီးပေါ့ဒီမှာဒီဂျားစကားတော့ငါနားမယ်အကျွေးစကားတွေငါနားလေနားလေအဲ့ဒီအကျွေးအတွက်လည်းပါပါတယ်ဟောဒီမှာမမတို့အတွက်ကိုရီးယားနတ်သားကြိုးလေးဒီတမ်းမအောင်ချော့တာအဲ့ဒါကြောင့်နင့်ကိုပြောတာပေါ့မနှက်ဘူးလို့ဟဲ့နတ်မရဲ့ဒီမှာအဲ့ဒါလေနင်ပြောတဲ့ကိုရီးယားလာတဲ့ကိုရီယိုဒါရိုက်တာအခုငါအိမ်မှာကိုရီယိုဇာတ်ကရိုက်မှာဟာကိုရီးယားလည်းရိုက်တာအမလီဝမ်းသာလိုက်တာအဲ့ဒါမှနတ်မတာအစ်စ်နတ်မတာတော့ဝမ်းသာလိုက်တာကောင်းပြီကောင်းပြီဟိုကိုရီးယားဒါရိုက်တာကြိုးလေးနတ်နေဆက်ပြင်မယ်ညော်ပြ38မိနစ်တည်းနဲ့ intro ကျုပ်လုပ်ပေးမယ်နော်ကြီးတို့ရဲ့เอ้ยลาเมลอเซ้ต้องลงเมียลุเ
dia la ba hin ma la ma che ya de bu pya kya la la phe ya twa sa ka pyo la ba tu nat ne introduce lo pe wo le nat kai ma so lo nat kai ma ma le di ma nat de ya ni nin do de nat pi da di bo tin re ya tu o tin pi da kai nat dan saung wa ko de a la la de ho de ma nat kai na la ma ya le ma che ya ma tu wa la saung ha di phi phi na tu wa le ma le be phi phi ya ma le tin re le di na bo le kai ma Now, we are to my female. Hey, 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 swear, not good. Now, swear, mamma. Now, people are to my female. She married. Now, did you want me to tell me? I know. Now, I don't want to go away. Now, we are going to go away. มาดูปะนะปะนะดิอ๋อพี่แม่ปะนะกะไอ้เหี้ยดิอยู่มาดามานัดดิเนี่ยติ๋ล้ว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 ยชิงวอรอลีเนี่ยนู่นเลยดิมาติ๋ล้วยอ้าโดนโดนซื้อแล้วเหรอวะเว้ยซื้อติ๋ล้วยลีบ่เนี่ยอ้าไปเลยเฮ้ดามาแลกูเรียวะซะเฮ้ดามาแลกูเรียปะโตดอลลาร์4000บ่เนี่ยดามาจุติยาแล4000ซุบเป็ดตะบิแท้สิเต็มพี่เราไม่อยู่เฮ้ฮู้ป่ะอุเวซ่าเนี่ยแลซุบเป็ดบิญิปะนันซ้องน่ะเว้ยหึลูกโกมาวุ่ดถ่ายวุ่ดซะมาท้าสิเนี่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 ยหึลูกโกมาว
เดี๋ยวนี้นางอะไรไม่ดูเลยสิยังพิเศษอะไรไม่รู้นั่งบริการเช่าเช่าพิเศษอย่างมาหัวดอกกางบาร์เลยกางบาร์เลยเออกางเองสบายเฮ้ยอะไรมาเลยอ๋อปูริโอฮาเลยสิสิเจียนอ่ะพ่อเราเลยตุ้มยาวมากางจะมาส่งให้องค์เราตัวโตถั่วตุ้มยาวมากางจะนำมาปูริอืมกูรู้เนี่ยเอเช็คฮีนแลนด์เลยเฮ้ยพี่ยังพิวนี่ยาวเลยอืมเดี๋ยวเราไม่ได้บีละอืมไม่บ้างไม่เสีย ไม่รู้เลยไม่รู้เลยรีบเลยแก้ซะเลยลาวแม่เป็นอะไรมาเฮียพอชินเลยอาลองบีบีกูอะไรเรดี้บ้าเว่ยสาวน่าจะฮาอะไรอืมเขาสาวน่าจะฮาอะไรอยู่อ่ะลาวพอฮะอืมอ๋อ
กูยิ่งเนี่ยพี่พี่โซอาเปียมาแล้วว่าวิ่งลุยเลยนะกูดูมันไม่ใช่เรื่องเลยว่าอะไรยัดอยู่ในกระเป๋าเปล่าอ๋อไอ้เนี่ยสิอ๋อกูเรื่องสิเลยเล่เล่เล่อากงเทิดอ่ะเนาะอาเทิดอ่ะอินเดียทดลองมันเนาะพัสยาลาลุงอ๋อน่ารักเงี้ยน่าไว ไม่อยากเรามันจะมองดูมาเอี้ยงลงดาวเว้ยมึงอยากดิเอี้ยงอาตันดาวเว้ยทีละมาที่เอาเอี้ยงไม่เอี้ยงตังเอี้ยงเต่าดาวเว้ยเอ็นที่เอาทีละเซ็นทรัลเลยอะไรเงี้ยเงี้ยเราไม่ติดเตยอะไรมึงที่เอี้ยงเต่าดาวเว้ยอะไรดิกูดีเดียวมันในยอดอะไรผมมาดูดีแต่ดำดำเนี่ยกูว่าเมียนั่นเจนอะไรไม่ได้นะอะไรมาบอกมาเฮ้ย กูยังอยู่อ่ะมันยังเฮ้ยเฮ้ยเดี๋ยวกูมาเฮ้ยกูยังอ่ะลูกเอ้ยจะกูมาอยากปาราไปไหนจอดีมาเลยเบก้ามาเลยแต่แกกูสุภาษิตเด็กๆเจมิมี่เนี่ยน้ำมาว่างๆเลยนี่กูว่ากูลงมากูเล่นไม่จริงหรอกว่าน้าตาตัวเงี้ยเรียกแข่งเขาหน้าบ่กูยังบอกเฮ้ยเนี่ยกูยังกูยังตัวใหญ่ยังหัวหน้าดิอ่ะสิเดี๋ยวมาเลยยังเช้ามาคลิกคลิกคลิกเนี่ยโอ้โหออกไปอยู่ในรถแล้วแหละกูยังบ้าพุ่งไปหมดเลยยังไงเด็กมาอีกเฮ้ยเฮ
Oh, tu apa faham ni poli? Heli, umur. Ha, dah. Ni hari, ada lo lenda julu ngah cuy umur sana ina, cawsan, kucuy, kebelau bar cuk cuk. ทั่วเลยลูกจ้างให้สวยลูกก็ค่อยเช็ดเช็ดคนบีบีซ้ำมาบ่บีบีซ้ำมาบ่ลูกบีบีซ้ำบ่ลูกบ่เลยแต่เราสอบเปลี่ยนเนาะนี่จะก้าเชี่ยนี่อะไรของมาลูกก็โตโตกูนั่งจ้าเนาะจะน้องลูกเราเนาะจ้าเนี่ยกี่ละเอ๋เลี้ยงงูนั่งจ้างดองสีบีอันเดียดรีเบนี่ละทุกคนเนาะไอ้เราเนาะจ้าเนี่ยตัวมันเรียกว่าอย่างยังไม่รู้จะซ้ำนี่เลยก็เฮ้อ๋อพาลูกเอ็งงูซ้ำมาเลย ที่ไอ้เช่ามาก็จุ้ยแม่สุมาดีมาว่าองซ่าเลยปอดูว่าแล้วดูจุ้ยแม่ไม่ใช่เช่ามาเว้ยมาหุ่นจะน้องซ่าแม่สุดละมึงซ่าแม่รู้เปล่ามาเอ็งยามีเจริญซ่าแม่ยุ่งเช่นเจริญซ่าแม่รู้เปล่าอ๋อยุ่งเช่นตัวเลยยุ่งเช่นบอกกูรู้จีเอที่มาซ่าซ่าเราเลยอันที่ว่ามึงไปเปลี่ยนเนี่ยนะบ่มาดูเลยมาดูดีมามุกก็กว่าเลยดีเจริญเช่นคันดีเตะดีเอ็งยี่มาเปลี่ยนมีซ่าเรามาจุ้ยน้องลูกจีเนี่ยเต็มหัวสวยเต็มหัวยาว
哎呦，看见你了，帅弟弟，嘿嘿嘿，帅弟弟妹妹，哎，老子故意，你来溜地，你来溜地，哎妈嘿，阿妹，哎，老弟妹妹，哎呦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 ，
ไอ้ยังโคตรเลยอยู่ล่ะนี่แค่เนี่ยเฮาบ่ได้กูริโอยี่ตัวเหมี่ยวกูริยาก็ยกชินตะเท่พอดีไอ้โกเสียตาไก่ผู้ไอ้ลาจิดาเนี่ยจ้ะบ้าที่แม่เหมี่ยวกูริยาเฮาได้ดีไอ้มาเสียตาก็ไปไห้มาเฮาได้ตุ่ยบีเมนะงานไอ้มาซะตุ่ยบีเฮ้ยเมียนมาล่ะกูรูละมาชินนี่น่ะกองเอาท้องน่ะไม่ใช่อูบ่าเฮามาถ้าไอ้ชินนี่บ่กูจ้าตาบริษัทจ่วยๆๆตะโดดเนี่ยเฮามันน่ะตะมาล่ะมันตะมาล่ะเมียนมาจะได้โคตรก
နေကြွက်တယ်ရားလိုက်တာဒီမှာငါပြောပြပါဦးမယ်အသေးလေးရဲ့ပြောစမ်းပါ။ तू ခိုးတော့တာဖြစ်ချင်မှဖြစ်မှာပေါ့ဒီမှာနှက်တွေအများကြီးဒီနှက်တွေခိုးတော့တာဖြစ်မှာပေါ့ဟုတ်တယ်ဟာနှက်ကခိုးတော့မလားဟုတ်ပါဦးနှက်တွေတောက်တာဖြစ်မှာပေါ့ဟေးဘလို့အနည်းနဲ့မှနှက်တောက်တာဖြစ်နေအောင်နော်နှက်ဆိုတာအတွေ့တောက်တာမဟုတ်အငွေ့တောက်တာအငွေ့ပဲတောက်တာမှတ်လားဟောနှက်ကြောင်းမသိဒီမှာမေးစမ်းပါနှက်ပြောပြပါမယ်ဒီမှာနှက်ဆိုတာမကြိုက်လို့ကင်ပြီဆိုရင်မိရဖမ်းကင်တာနော်မိရကင်တာနော်အဲဒီဘေးဂျင်းဘာရောဘာရောလောက်ချင်လားဘာရောဘာရောကိုကြီးရောပခက်တာလဲလာပြီးရောက်လာတာကွာကြီးရောအပီစောရမယ်ဘာအောင်မကြီးတော့ဟဲ့ကောင်မင်းအရဲတူတွေဆက်တဲ့ကောင်မဟုတ်လေဟဲ့ဘမရဲ့ကဲကဲဒီမှာမင်းရဲ့ကိုရီးယားဒေါ်လာတွေနဲ့ဒကောင်စင်းတွေနှက်ပွင့်ထားတယ်ကွာနှက်ပွင့်ထားတယ်နှက်ပွင့်ထားတောင်းမှာမှာပေါ့ပူသောမှာပေါ့ဒါလို့ပူသောမှာလို့ပူသောမှာပူသောလည်းကျမှာပတ်သားဒါသာပူသောတွေကမလို့နှက်ပွက်တာမဟုတ်ဘူးနှက်ပွက်တာမဟုတ်ဘူးအဲ့ဒီငါအဝဲထုတ်ကလေတခိုးခိုးသွားတာငါမျက်စိနဲ့တက်အမြင်ကဟော်လိုမဟော်လိုထားဟော်လိုထွက်ပြေးသွားတာတခိုးခိုးတာတခိုးတခိုးအေးရမင်းနှက်ကိုမစောကားတဲ့ဟဲ့မင်းတောင်းမှာမှာလေးလေးခွလို့ပါဒကမနှက်ပွက်ထားတဲ့အေးယူပေးလိုက်စမ်းဒီဘာ။ဟုတ်ကဲ့။ဒါမှနောက်ပါမို့တခုခုလား။ဒီဆမ်းပါ။ဟာ။ဒီဘာ။ဟာ။ကျွန်တော်အဆုံးပြပါလား။အဲ့ဒါတော့ပိုလီယိုဒေါ်လာနေရတော့ဟာပိုလီယိုဒေါ်လာမမြင်ဘူးလို့ပါ။ဟာကြည့်တယ်လို့ပါ။ဟာကြည့်ပါ။ဒီဘာ။ဒီမှာဘလို့များလဲ။ဒီလိုမမြင်ဘူးလို့ပါ။အော်အဲ့အပြည့်လေပြည့်လေပြည့်လေ။ဒါမှပိုလီယိုဒေါ်လာတွေမမြင်ဘူးပြသမှာ哦။ဟုတ်လား။မမြင်အောင်တော့ကြနောက်ကစိတ်ဆိုးပြီးပြန်ဖွက်တော့ဒုက္ခအောင်လား။ပြင်ပြမယ်။ဟုတ်ပြပါပြပါဟုတ်ကဲ့ဟုတ်ကဲ့။ကျေးဇူးတင်ပါတယ်။ဟိုနအမိုင်မဲလေးခွတ်လို့ပါ။ဟိုအမရှင်ခွတ်လို့ပါ။ဟိုကိုရီယိုမြောက်ကိုရီမတ်လို့ပြောမိတာပါ။ဘူးကြောင့်မသိလို့ပါ။ဟဲ့ကဲအဲ့လိုဆိုလဲကျင်တတ်တယ်ကျင်တတ်တယ်ကဲအားလုံးငါတို့ဝတ်တော်တယ်ဝတ်တော်စမ်းဝတ်စမ်းရေလုံးမိတာလူသားစုတော်ပြည့်စေနတ်ထွက်တော်မယ်နတ်ထွက်တော်မယ်ရေလုံးမိတာမပွင့်နဲ့နော်နတ်ထွက်ပြီနတ်လိန်သွားတယ်တော့ဘာလိန်သွားလဲဟမ်ဘာလိန်ဟိုနတ်နဲ့နတ်ထွက်သွားလေလို့ပြောတာပေါ်တယ်မိကွာဒီတစ်ခါလဲတေလွဲလွဲသွားပြန်ပြီဒီကတည်းလို့တော့ကျေးဇူးတင်နေခေါမှာမတည်လို့ရေကျေးဇူးတင်ပါတယ်တည်လို့ကျေးဇူးတင်ပါပဲကြောက်ရအလိန်ထွက်တယ်သူ့ရဲ့နာမည်ကပြုံးတန်တာတဲ့ဟိုအလုံးလုံးတာလဲတော်သလားမင်းနဲ့ရန်လေတော့လက်ထမြက်ပြီးတကယ့်ကိုကြည့်မှုကောင်းတဲ့အမျိုးသမီးတယောက်ပေါ့သူ့ရဲ့နာမည်ကတော့သူတကျော်ပေါ့လူပြိုကြီးဆိုမှတကယ့်လူပြိုကြီးကဘာပေါ်မှာလေတုတ်ကူသူကလွဲလို့စိတ်တိုင်းကြစရာမရှိဘူးယုံကြည်ထားရလို့တကယ်ချင်းချင်းတွေ့တော့နှောက်ဆက်တာချိန်မိုးနေပါအောင်ဝင်မလောက်ဖန်းတယ်ကြောင်းဆရာလောက်အောင်တောက်ကွေးကစိတ်ကပုတ်ရတယ်ရုံးကလည်းဆိုးပြီးပြိုကြီးဖြစ်မယ်ရောဒီပြိုကြီးလူတွေကအစိတ်ကြီးနေလိုက်တာမင်းတို့မိမတွေလေအခုတစ်မျိုးတော်ကြတစ်မျိုးနဲ့ကောင်းမကောင်းရထိုင်နေကြတယ်အကဆရာဆိုတော့မိမတွေတယုံယုံနဲ့မြဲစိတ်ပုံနေရတယ်လုံးရပါမယ်မလုံးရပါမယ်အာတော်ရပါတော့တော်အဲ့ဒီကောင်မလေးနဲ့လုံးဝသဘောမတူပါဘူးလို့ဘာဖြစ်လို့တွဲနေရတာ။ရမင်းရွှေစင်ကိစ္စနဲ့ပတ်သက်ငါ့ကိုမုန်းပြီးအညှောထားရမလား။အဲ့ဒါကြောင့်ငါ့ကိုတနေ့တက်တက်ရှက်ခွာရမှာမဟုတ်လား။ဟော?အဲ့လိုမကြီးမခင်နဲ့ကလေးကလေးရုပ်တွေရတော့ပျော်နေရတယ်လေ။နေရဲ့ brain လေးမှာငါအတည်ပြီးသား။ကောက်ကွဲကောက်။ဆက်စလူပါ။ကောက်ဘယ်နဲ့ကြရပါလဲဘယ်နဲ့မှမှာအဲ့ဒါမယ်လေးကြည့်မယ်လေးမသူ့သာဖြတ်ထုတ်ညံ့မကောင်းလို့ရတော့ဟာပြီအဲ့ဒါမျိုးကြံ့တော့လေတော့မိမတွေရဲ့တာဝန်ယောက်ျားတွေကလက်ပဲပြောအဲ့ဒီမိမတွေတဲ့မှာပါအာဆီရဲ့ဖြစ်ဒီက fast ပထမဗေမဆရာကြရလို့ကောင်းလဲဟိုဖြတ်ထုတ်ညံ့ကိုဟိုညင်ညင်နဲ့ညောပြတော့သွားဟိုပြောရမယ်ဆိုရင်တော့မင်းမကျင်မင်းမကျင်ပေါ့အစီအဲဟိုနေလို့အောက်တန်းကြတာပေါ့ဒါပေမဲ့ तू ကဟိုကလိန်ကကျစ်နီးနေ तू စင်ကြံကြံတာပေါ့အစီမြေကွေးတကောင်တို့ရက်ဆက်ကောက်ကျစ်စင်လဲပြီးတော့ဝင်းမလူဝင်တကောင်လို့ဘာကြောင်မှုတ်တာပေါ့ကွာဟင်ဒီမှာမင်းမြေကွေးလို့ကြီးနေစားပြီးဝင်းမလူလို့ရှောက်မှုမနေလဲကွာရှောက်မှုမနေလဲဟုတ်ဟုတ်မင်းစကားကိုပဲရောက်
မဟုတ်ပါဘူးထိုးစဲမေကုထိုးနော်မထိုးပါစေမင်းကုနာပြောတယ်ညဏ်ညဏ်နဲ့ထိုးနော်အဲ့ဒါတွေနဲ့ငါတို့ကအဲ့ပိုလီယိုဆိုတဲ့ကောင်နဲ့ဟွအဲ့ကျစ်တဲ့ဒုံမကြီးကိုဘလို့ညဏ်ညဏ်တွေတုံပြီးဖယ်ရှားမလဲဆိုတော့ပြောအခုပြောပြီးသွားပြီပါပါလေအစီရအစီချောက်ရမလားအကြံကောင်းတစ်ချက်တည်းကံကောင်းတစ်သေးတည်းတစ်ချက်ကုန်တာနဲ့သုံးချက်อ่าเลเจอเน่ว่ะเลยอาซีเนี่ยตะแช่กดันเนี่ยนุ่มๆซึมพี่ตาผิดตัวเสียอ่ะไปเนี่ยชัดเว้ยเสียจ๊ะเสียจ๊ะดูแบบอ่อนเลยจ้วนแหละกว่าชัดเลยตอเลยดูแกโหจ้วนแหละกว่าพี่เนี่ยตะเพ่อ่ะตะละชี้เลยซะกามิ้วบ่อปุ๋ยปุ๋ยปุ๋ยจ้วนล่ะพี่ซีออเดนละซาวตะตะตะเพ่อจ้วนกว่าอจ้วนซออจ้วนแท้กว่าอจ้วนเนี่ยเปียวเปียวเปียวอาซีเอ๋ยฮะမေခွေးကောင်ပါပဲပါပဲလေအဲ့မေခွေးကချီးစားတာအဲ့ချီးစားတဲ့ခါကျတော့သူကချီးဖို့ယူတွေ့တဲ့ခါကျတော့အဲ့မှာဝုံမလေးတခေါက်ကလေအဲ့ချီးဖို့ယူတွေ့တဲ့ခါကျတော့မစင်စားဘူးလုံးဝမစင်စားဘူးဒီလုံးလို့လုံးဝမစင်စားဘူးမင်းအမေကြောက်ထက်ခုန်ချောင်းမကလို့ကာပဲအတိုက်ခံကငါနဲ့မဆိုင်ဘူးအမှုတော်ရစင်ကြကြလာပြီနောက်ထပ်မငားတဲ့အပြင်မင်းကိုယ်ကအကူသားတခုထွက်မမုန်းလေဟဲ့ချစ်တော့ညလေအခုအချင်းအချင်းကြီးဟာအချင်းချင်းမဟုတ်ချွတ်ချွတ်ဘောဘောတာကနားလေဘောတာတွေအော်တာတွေလာလောက်မနေနဲ့ဟောရော့မင်းတို့အလုတ်ထုတ်တဲ့အော်တာလားချစ်တော့အလုတ်ထုတ်လိုက်ထုတ်လိုက်ဒီထုတ်လိုက်ဒီထုတ်လိုက်ဒီဆာချွတ်ချွတ်ချွတ်ရော့မင်းအလုတ်ထုတ်လို့နင့်နာချင်းအနေနဲ့ရော့ဘတ်စကားက200ယူဟင်ခင်းနိုင်ရများလိုက်လားဗျာညားလေအဲ့ဒါငါဘောတာစိတ်ငါပေးလာချွချွချွမင်းလည်းကျွန်တော်နောက်နေ့ကျလာပြီးပြည့်ပြတ်ပါဘူးပြည့်ပြတ်ပြတ်ပြတ်ကွာချွချွချွမဟုတ်နောက်နေ့ကရှော့ချွချွချွပါဘာမှမပြောနဲ့ကွာဘာမှမပြောနဲ့ငါအကြောင်းသိတော့လားချွနင်းနဲ့စားကြည့်ဘာမှမပြည့်ချက်မစားနဲ့နင်းနဲ့မစားလို့ချွချွတေဝါဘာမှတေဝါချွချွငါလှုပ်ပြီးလိုက်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့မင်း36ခါမဟုတ်လေမင်းကအော်နေတာဟုတ်လားချွမှမပြောဘူးဘာမှပြောဆိုငါပြန်ချချင်တယ်မချဘူးမချဘူးမလို့ချင်ဘူးအဟုတ်ချွချဲ့ကလေးချဲ့ချဲ့လဲချွဟမ်ရှော့ပြီးတော့နင်းနဲ့မတန်ဘူးချွဟုတ်ပါကွာเออแม่เนี่ยน่ะเอาไปจี้อยู่นะซ้อนี่เสียอย่างตัวน่ะโอเคอ๋อเฮ้ยเร็วพ่อขออยู่นี่จ้ะพี่ล่ะมึงเลยกระไรไลฟ์หลุดๆเหมียวเลยเอาชุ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 มึงจะเอาไปไหนมึงจะเอาไปไหนมึงไลฟ์ไปชุไลฟ์ชุชุไลฟ์ป่ะกูชุไลฟ์ป่ะไปเฮ้ยมาตอนนี้ขอเอาชุมาชุไลฟ์ป่ะจ้าเอ็ดดาควีดิมาอะสิตะเบ้กอกลงกั่วฉะมาอะสิปิ่นเปาะเปาะอะแจ็คกอดันเน่นุ๊กๆซินดาเปาะตัวเจอะสิคลานี่ซะอัญญอสิยะเนาะอัญญอสิยะฮะรู้เมียนแลลูกหยอดตามังกี้โคเรียอัญญอสิยะญาสิยอญาสิยอมอนเทนโคเรียอัญญอสิยอญาสิยอโอ้บ้ามัวตูเลยเนาะบ้ามัวเนี่ยမြင်နေတိုင်းပဲလေဒီလိုဖြစ်နေပူရဲတော့ပူရဲဗျာဟောဒီလိုပဲဗောဒရိုက်တာကြီးရဲ့ကျွန်တော်ဟိုရေချီယာမျက်နှာဆိုလို့ဗောနော်ဟောကျွန်တော်မန်ကြီးကိုရီးယားမှာဟိုစကပုံးတစ်ခုရှိတယ်လေပျော်ရမှာမနေရတော်ရမှာနေဆိုအဲ့စကပုံးလို့မြန်မာနဲ့နည်းနည်းနီးဟောမန်ကြီးကိုရီးယားလေဒရိုက်တာကြီးကျုပ်ကဒရိုက်တာဆိုတာခင်ဗျမလုပ်သေးဘူးအဲ့ဒါမဆန်းပါဘူးတောင်နဲ့မြောက်ဆိုတာတကယ်တော့စန့်ကျင်ဘက်တွေဘောင်းမြန်တင်ကေတာတွေဖြစ်ပေမဲ့တကယ်တော့စန်းကျင်လိုက်ကြတော့မကြီးနေတဲ့မောင်တိန်လေကြုံရတော့လူတိုင်းကိုတိမလားလူတိုင်းကတော့ကြုံဟင်းကိုတိတာဗောဒရိုက်တာကြီးကလည်းဟေးကျုပ်ကဒရိုက်တာရှင်နော်ကြုံဟင်းတင်ပြသည်ဟုအာယုံတစ်တို့မဟုတ်ဘူးနော်လွဲနေဦးမယ်မဆိုင်ပါဘူးဒရိုက်တာကြီးရဲ့တခြားစီပါကွာပါတယ်ဒရိုက်တာကြီးတို့ရိုက်ထုတ်လိုက်တဲ့ကားတွေကအာရှမှန်းမို့ကဘာမှာပါကိုရီးယားဟင်းခြေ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 ကိုမန်းကြီးခမားနဲ့အလာပါတလာပါပြောဖို့အချိန်မရအောင်ကျုပ်ဒီဇိုင်းကိုလည်းကြည့်ဦးလေ့ကျင့်ငန်းလုပ်အောင်အချိန်မရအောင်သွားမယ်ဟုတ်ဒီလိုပါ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 โอ้ตัวนู้นนึกเพ่ป้องสับพี่แล้วอโจตุอลุจี้ไก่ดูลุบปุทุชิอ่ะงามันหลอกชิบะไอ้งามันเนี่ยปีตัวเองเจริญงานลุบปุอ๋อตั้วบ่ซ้าบ่จุบเฮ้ๆๆๆ
ချစ်ပုံတော့ဒီလိုအန်ဒီတကယ်ကိုမယုံနိုင်စရာပဲ။ဟာအန်ဒီလည်းဒီတိုင်းမလေးကျွန်တော်တို့တောင်းတဲ့မြောင်းဆိုတာကဟိုဗါတဲ့ဟာစန့်ကျင်ဘက်တည်းရဲ့ပြောင်းမြန်သင်္ကေတတွေဆိုပင်နဲ့ဟွာလေဘယ်လိုခေါ်မလဲဟိုမောင်တိမ်မာနေတဲ့မန်ကီးတွေရဲ့ဖြစ်ရမှန်စကားလေးကြောင့်လာပေါ့လေဟိုဟိုးမြောက်ကိုရီးယားမှာနေတဲ့ထုတ်လုပ်သူတွေကကျွန်တော်တို့တောင်ကိုရီးယားမှာနေတဲ့ဟိုဒရိုက်တာရှင်ကိုရုပ်ရှင်ဇာတ်ကားကအမြန်ဆုံးရိုက်ပြပါဆိုပြီးလမ်းအကြတယ်ကဲမထူဆောင်လားအန်ဒီအိုးအလုတ်တဘောကတော့တောင်ရဲမြောက်ရဲမဟုတ်ပါဘူးကိုရီးယားရဲ့ကဘာကျော်လေအဲ့တော့ဒီမှာယရနာရှိရယရနာလာတဲ့တဘောဒါတော့လေဒါပေါ့အန်ဒီရဲ့ဒါပေမဲ့ဒီတဲ့ထူဆောင်တာတခုကအခုသူတို့ရိုက်မဲ့ရုပ်ရှင်ဇာတ်ကားကလည်းကျွန်တော်စဉ်းစားထားတဲ့ရုပ်ရှင်ဇာတ်လည်းနဲ့တပုံစံနဲ့ကိုဖြတ်နေတာလေဘယ်ဘယ်ဘယ်လိုဇာတ်လမ်းလဲဟာအန်ဒီကိုကျွန်တော်ပြောပြပေးတာလေအခုအန်ဒီတို့လက်ရှိနေတဲ့ဒီအိမ်ကြီးမှာပဲအိမ်ကြီးမှာဟုတ်အဲ့ဒါအန်ဒီရဲ့အဲ့ဒါပဲအဲ့ဒါစိတ်ဓာတ်အဲ့ဒါစိတ်ဓာတ်เนาะဟိုတာရနာရောသဘောမထားနေတယ်ပေါ့အန်ဒီရဲ့အန်ဒီတို့ဒီအိမ်ကားတဲ့အတွက်လည်းပတ်စံကြီးများရောက်မှာလေကိုရီယိုဒေါ်လာနဲ့ကိုပေးပါကိုရီယိုဒေါ်လာဟုတ်တယ်ဘယ်တော့လဲဘယ်တော့လဲမလို့တော့မလို့နေအန်ဒီမနေ့ကဆိုရင်ရအမလေးဝင်းသားလိုက်တာတို့ဝင်းသားလိုက်တာဝင်းသားမယ်ဝင်းသားမယ်အခုကျွန်တော်ပြောမယ့်စကားကိုအန်ဒီကျန်ဒီတဲ့တောင်မှာဝမ်းသာပြီးအိမ်ပြိုကြအောင်ခုံပေါက်ချင်သိပေါက်သွားလိုက်ဒီမဲ့ပြိုအောင်ခုံညင်ခုံရပေးစီအဲ့စကားအမြန်ပြောအဲ့ဒါပါလဲဆိုတော့အခုကျွန်တော်ရိုက်မယ့်ကိုရီယိုရုပ်ရှင်ဇာတ်ကားကြီးမှာအန်ဒီရဲ့တူမလှအောင်မယ်မင်းသမီးဖြစ်တင်လိုက်ဟာအခုကိုရီတကယ်ပြောရလားယဒါလေကျွန်တော်လုတ်ပေးနိုင်တဲ့အစိပ်ပိုင်းတစ်စိတ်နေတော့ဟိုဒီကငါညီမလောင်းမယ်ပေါ့ဟာအမလီဘလူးကိတ်တယ်ကိုကိုရီယိုရေဝမ်းသာတာပေါ့အရန်ကိုဝမ်းသာတာဝမ်းသာတာမှလေအိမ်ပေါ်မှာလေခုံပေါက်ချင်တယ်မဟုတ်ဘူးနော်တောင်ကိုရီယိုတိတ်မိုးအိုးနောက်ဆုံးကိုကိုရီယိုဒိုင်တာရဲ့ခေါင်းပေါ်မှာတော့ခုံပေါက်ပလိုက်ချင်တဲ့စိတ်ပေါက်တာအမလီယေရှုဆက်ချင်တာလက်ဦးဆရာမို့ထိုက်ထိုက်တန်းတန်းယေရှုဆက်ချင်တာနော်ဟုတ်တယ်ဟုတ်တယ်ဟိုဘယ်သူနဲ့မှမတူတယ်ယေရှုဆက်နေတယ်ယေရှုဆက်ပါပါကိုကိုရီယိုရေဟိုလောင်းမယ်လေဒီကားရုံးနဲ့ဖြစ်သွားအောင်လေအားကောင်းတာရိုက်ပလိုက်စမ်းပါနော်မပူနဲ့ရိုက်မှာအတကုံရိုက်မှာဗျာအတကုံရိုက်မှာနော်ဟိုအတကုံရိုက်ချက်တို့အပြင်းသားရိုက်ချက်တို့ကိုကြော်ပြီးနောက်ဆုံးတော့ပတ်လေရိုက်ချက်တို့ကိုရိုက်ထလိုက်မှာပတ်လေရိုက်ချက်အမလေးရိုက်လိုက်တာတိတ်လိုက်တာဟဲ့လာဦးမကြားလားပတ်လေရိုက်ချက်တဲ့ကိုပဲကနလှင်ထားရမယ်နော်ဒီစိချစမှာကြည့်တို့ရေဒီမှာသူ့ဘာနဲ့ပတ်လေနိုင်မလဲလေစမ်းမစီတောင်းမယ်ရလေပြန်တောင်းမွေလိုက်အောင်မွေလိုက်မွေလိုက်ကိုကိုရီယီโอเคနော်โอเคโอ้နောင်မေကဘလို့ခန်းကနေပါမှာလဲမှန်လိုက်တာမေးရမယ်အဲ့စကားမေးကိုမေးရမယ်သိရေးကြည့်တာဗောလာအောင်မေးပါမယ်ခန်းကမင်္ဂလာဆောင်မယ်မြန်မာတို့သမီးလေးဟဲ့အမလီမင်္ဂလာဆောင်မှာအမလီမင်္ဂလာဆောင်တဲ့ခန်းရမှာမင်းပြောလိုက်တာဟဲ့လိုက်တာနင်းကလေနားလာပြီဒါကြောင့်နင်ကမျက်စိနှောက်ပြီးကြည့်မရတာနဲ့နင်းကိုယောက်ျားတကယ်ပေးစားမှာမဟုတ်ဘူးရုပ်ရှင်ရိုက်မှာဟိုကြည့်တော့လေဟိုဒါကသရံလုံးရင်တရုတ်တော်လို့ရတာပေါ့ဟိုကြိုပြီးတော့လေဟိုမူသွင်းထားတာကြည့်တော့ရဲ့ဒီမှာမူသွင်းမှသာသူမပြောနဲ့ဒီမှာမြန်မာဘူးကဘာကတိအောင်လို့ဒီမှာညက်တရုတ်ဖော်မှာအမျိုးကုံဇာတိကုံငါးကုံနဲ့နည်းနည်းဆဲပါအောင်မနှံ့ကြရဲ့ရပါတယ်ရပါတယ်ကိစ္စမရှိပါဘူးဒီကိစ္စမှာအန်တီလုံးဝဝင်ရောက်ပတ်သက်ခွင့်မရှိတော့မလေးဘယ်နဲ့ဘယ်နဲ့ကျွန်တော်တိုင်ကလေကျွန်တော်စီစဉ်ညွန်ကြားပြတာမှာပေါ့မင်းမိတော့အဲ့လိုသွားချုပ်ကိုင်းကမရဘူးအန်ဒီရဲ့ဒါသူ့ရဲ့ပွင့်လင်းမှုကာရိုက်တာစင်ရတာဇရိုက်အောက်တန်းကြတဲ့အစဉ်အတန်းစုပ်ပြတ်တက်နေတဲ့မျိုးရိုးကိုတိတိကျကျပေါ်ပြတာဖြစ်တယ်ကျွန်တော်တို့အားလုံးကချီးကျူးကုန်ပြီးလက်ထုတ်ပြရမှာပါအန်ဒီဒီပါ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 နားနားနားပါတော့နားရန်ရန်ခေါတိလိုခေါတိလိုကိုနားလိုက်ဦးမပြောလိုက်တော့မင်္ဂလာဆောင်တော့မပြောလိုက်တာဟိုကိုရီဟိုလောင်းမရလေဘယ်မင်းသားနဲ့နဲ့အမလဲရင်အဲဟိုကရော့နော်ဟာမကရော့နဲ့မကရော့နဲ့နဲ့နာကိုကြိုက်တယ်နဲ့မနဲ့နဲ့မပိုးစုပ်ပစံနဲ့နဲ့မဒရိုက်တာကြီးရေတိတ်လဲမြောက်မနေနဲ့ကျမတူမကအော်တိုနံပြီးသားနော်အဲ့ဒါဘာကြောင့်လဲဆိုတော့မျိုးရိုးလိုက်တာကြက်တုံးမျိုးရိုးအောက်တန်းကြတဲ့ဇရိုက်စင်းရတဲ့မိမကြီးရဲ့ဇရိုက်ကိုပေါ်လွန်အောင်နဲ့နဲ့မဲကောင်မနဲ့နံလက်ကုံနဲ့ဟဲ့နံမနံမခေါ်ဒီလူကနံလိုက်ဦးမလက်ကုံကနံပလိုက်မအမလီပြောလိုက်တာကြိုက်တယ်ဗျာကြိုက်အဲ့လိုသယုံမှန်ကိုပေါ်နေရမယ်သယုံမှန်ကိုပေါ်နေရမယ်ဒီလိုငါတို့ဘက်မှာကြီးငါတို့ဘက်မှာကြီးနဲ့တွဲရမယ်ဘဒုသားမင်းသားလေးကဘသူလဲဆိုတော့ဟိုဆိုင်ဆိုင်No. နိုင်နိုင်ထွန်းထွန်းမဟုတ်ဘူးမော်ကိုနိုးပါလူမင်းလူမင်းမို့အော်တီဗီဒွေအမလေးလာအောင်မယ်ဒီမဲ့လူနဲ့ပဲနတ်မအေးငါကြောက်တတ်တယ်ဒရိုက်တာကြီးလား
တရေကဆိုလုံးဝခွင့်ပြုဘူးနော်အော်ကျွန်တော်လည်းအဲ့လိုကြီးမစွန်လာရဲပါဝင်ဒီရေဟိုဒီလိုဒီလိုအန်တီရဲ့တူမှာကျွန်တော်ရဲ့တပည့်မလေးတာအိုးမယ်လို့အမှုအရွာလေးနဲ့တွဲရမယ်မင်းသားဟာအဲနံပါတ်1အမတန်ချိုးအမတန်လှအေးနံပါတ်2အမတန်နုအမတန်ပြူရမယ်နံပါတ်3အမတန်နဲ့အမတန်ရွာတဲ့ဟိုဒီကာရက်တာနဲ့စန့်ကျင်ဘက်တီဂျီခညာရဲဝင်ပြတ်သားအဲနံပါတ်4အကြံရုံမျိုးရိုးနဲ့စန့်ကျင်ဘက်ကာရိုက်တာဖြစ်ရမယ်။အနံပါတ်မှာ5အမတန်အောက်တန်းကြတဲ့စင်ရဲသားမကြီးကာရိုက်တာနဲ့စန့်ကျင်ဘက်ဖြစ်ရမယ်။နံပါတ်မှာ6အဲဒီလောက်ပါလေ။ဒီလောက်ပဲလား။ဒီလောက်ပဲ။ဒီမှာကြာတာနဲ့ကိုဆွဲပြီးတော့စီကျင်လာပြီနော်။အဲ့ဒီအရွယ်နဲ့စီစီမယ်။ဟမ်။ငါအရွယ်နဲ့စီစီရလားငါတူမစီဖို့ငါတူမစီဖို့စီယူလိုက်ကာစီရောမစီရောအမလေးစီလေရွာတော့မှာလားစီဆောင်လဲဆောင်မစီလဲစီရမပြောလိုက်တာပြလိုက်ပါပြလိုက်ပါပြလိုက်နဲ့မှာတော်တော်များထိုင်ရအောင်ဟိုဟိုကိစ္စတွေရောဘာလဲဟမ်ဟိုသမီးနာမည်ကပန်းစီစီပါဟောသမီးနာမည်ကတော့ဂျန်ထရီမိုးပါရှင် Three Star Film Production ရဲ့ Managing Director Mr. Khong Shu ရဲ့ Secretary ပါရှင်ဩအညိုစီရအညိုစီရဟုတ်ကဲ့မင်းမမန်ဒီဒီကအန်တီကအန်တီဒွန်ဝေတို့ဟုတ်ပါလားအမေဒွန်ဝေတို့စစ်ဘောဟောဒီအိမ်ပိုင်ရှင်ဒွန်ဝေတို့ဒီမှာအခြေခံလူတန်းသားစင်ရသားကရိုက်တာပေါ့ကွယ်အန်တီကလေစင်ရသားမကြီးငွေတို့အဲ့ဒီအဲ့ဒီလူဘာလို့ရှောက်ကြလဲဒုက္ခပါပဲဟာဟောရပါတယ်ကိုရီယိုကြီးရဲ့ဒီမှာအန်တီကလေနားရဲသားရဲမဟုတ်ကိုရီယိုကြီးညွပြထားတဲ့အတိုင်းပဲစိတ်ဓာတ်စိတ်ဓာတ်ဒီမှာစင်ရစင်ရသားမကြီးနော်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါကဲကျွန်တော်သွားကြအောင်နော်အာ sorry ပါရှင် excuse ပါကျမတို့ company MD ကလေဒီကအနီတော်ဝင်တိုးပါတခါလေးဖိတ်ခိုင်းလိုက်လို့ဒီမှာဖိတ်စားပါလေဟာပြောမလို့ရှင်ဝဒါကတော့ကျမတို့ company နဲ့ MD နဲ့စတင်ရင်းနှီးခွင့်ရရှိတဲ့အထိမ့်ပန်းစီလေးပါရှင်အမေလေးဝမ်းသာလိုက်တာတော့ဝမ်းသာလိုက်တာ very happy အညာစီရောအမေနဲ့တွေ့ပါဗျာတွေ့မတွေ့မတော်လို့ပါတော့မတော်လို့ပါအမေလေးဝမ်းသာလိုက်တာတော့ဒုက္ခလိုက်အညာစီရောတော့မှာပဲကွာကဲသွားကြအောင်ဗျာဒါဒီလိုသွားလို့ပဲဖြစ်ပါမလဲကိုရီယိုကြီးကဒရိုက်တာကြီးလေဒီကဆင်းရဲတဲ့ဟာမှကြီးတော့တောင်မှမပြောင်ပြောင်ရင်သတိကမောင်းချမှာပေါ့တော့ဘာလို့မောင်းချမှာလဲဒါကျွန်တော်စနိုင်ဖမ်းထားလားဒီမှာရာသီဥတုကရမ်းပူတယ်အန်ဒီကနော်ဟိုရောက်ရင်အញ្ញောင်းအေးသွားပါလိမ့်မယ်ရှင်ဟိုဖြစ်နိုင်မယ်ဆိုရင်ကျမတို့မန်နေဂျာစီစဉ်ပေးလိုက်တယ်ဝေစာတွေကိုတော့ဝတ်ဆင်ခြင်းပါတယ်ကျမတို့ကုမ္ပဏီကအန်ဒီကလေအញ្ញောင်းအတန်းကျိုက်တယ်လို့ရေချိုးလိုက်တော့ရေချိုးပါမနော်သမီးရေခဏဆောင်အန်တီကတော့လေလိုရှင်တစ်ခုလုံးလိမ့်ပြီးမှလိုက်မှာလိမ့်လိမ့်တစ်ခုလုံးနာလိမ့်လိုရှင်လိမ့်တော့ရှင်းရှင်းလင်းလင်းဖြစ်တာပေါ့ဗျာပြောရပါတယ်မင်္ဂလာကြပါအေးဇီယောင်းကောင်းပါလာပါတယ်ဟုတ်ကဲ့အဲ့လိုမှမနိုင်ပါဘူးကြားတယ်တိတယ်လို့ထိုင်ခိုင်းနေတာအခုထိုင်ခိုင်းတာဖြစ်ပါတော့ဇီယောင်းမဟုတ်တယ်မင်းတို့ကမကြည့်တာဟုတ်ကဲ့နေပုံးလေးစောင့်ကြည့်ပါဦးသူ့အလုပ်ကြီးများနေတာခက်တာပဲကုရီယိုကြောင့်ချက်ကကိုရမှာပဲဟုတ်ကဲ့ကျွန်တော်မင်းပြောနေပါဆက်ပြတာဖိုင်တာကြီးမော်နီယာမော်မော်မော်အန်ဒီနေကောင်းနေတော့နော်မမ်းမီလားပြီးပြီပါညညညစီရညစီရပါဟဲ့ဟဲ့ကျွန်တော်ကဒီရုပ်ရှင်ကုမ္ပဏီရဲ့လက်ထောက်မန်နေဂျာပါကျွန်တော်ဆရာမန်နေဂျာကြီးကတော့ boss နဲ့အကျိုးညှိနှိုင်းစရာလေးတွေဆွေးနွေးနေတယ်ခဏလေးပါနော်ခဏလေးပါဟုတ်ကဲ့
ဆရာဘော့စ်ကအဲ့တဲ့တွေကို VIP room ထဲမှာအခန့်လို့ရပါပြီ။ဟုတ်ကဲ့။သွားလိုက်ကြ။ကျွန်တော်ဟာဘော့စ်ဇပ်ပိတာသူပြောတာနားထောင်ပြီ။ဟုတ်ကဲ့ဟုတ်ကဲ့သွား။ဆက်နေတယ်ကျင်းပြီးရေဒီလိုနေနာကိုပေါ်ပြလိုက်ပြီ။ဒီအမီကလည်းဝင်ရမှာမဟုတ်ဘူး။သူကလည်းတက်ပုံကြိုက်တယ်။ဟာ။အန်တီသိတယ်။အန်တီသိတယ်။စပိတ်တယ်။ဒီမှာစားဖို့လို့ယူလိုက်တော့ခု။ကျင်းနေတဲ့ဝေဝေးကတော့နော်။ဘယ်လိုဖြစ်တာလဲ။ဒရိုက်တာတောင်လုံနေပြီတော့။ဒရိုက်တာခုမှလည်းဒီမှာအခုမှစားမှာပြီတော့အန်ဒီရလေဒီမှာတော်တော့ဆက်ပြီးတော့ကြောက်ရမ်းရမ်းပြီးတုံနေတော့မျက်နှာကြီးအသနီလန်သွားမယ်သမီးအန်တီကတော့မယူတော့ဘူးအန်တီကလေလိုရှင်တကူလုံးလိမ့်ထားလို့ကြိုက်ရဒီကဘူဝီဘယ်နော် VIP VIP ဟိုဘယ်ငယ်ရေရေခဲ့တဲ့ရုပ်လာကြတာအေးဒါကဲကဲကဲနားမနော်အေးကဲကဲဘာလို့နားမနော်ကဲထိုင်ကြထိုင်ထိုင်ထိုင်ရာမဟုတ်လေခွာလို့အောင်မလေးကွာတတ်တတ်ဘူးတတ်ဘူးတမလို့တော့ဒါကလုံကြုံစိတ်ချရနေအောင်ရောက်သွားပြီအေးစေး relax ကဲစားကောင်းတော့ဖွင့်ပြောတုံးတော့မယ်လားမဟုတ်ဘူးကျွန်တော်ဘာမှမတုံးဆောင်လို့မရဘူးလားခင်ဗျာအရပါထိုင်ထိုင်သဘောပါ extra light hello hello ဟာအန်ဒီတို့ထိုင်ထိုင်တို့အကျော်ထိုင်ကထိုင်ပါခထိုင်ကကျွန်တော်တော့ခဏလေးတော့ကျွန်တော်အထက်မှာပေါ့ဆယ်လေးဟိုအခြေတင်လေးတွေဟာစကားပြောနေရလို့အခုစကားပြောတဲ့ကိစ္စလည်းဒီဒိုင်နာနဲ့ရုပ်ရှင်ရဲ့ကိစ္စပြောနေကြတာနော် easy ထားကြပါကျွန်တော်တော့ခွင့်ပြုနော်ဟေးမင်းရတယ်အဲ့ဒါတင်းတင်းလေးတွေကွာဟုတ်ကဲ့မင်းတင်းတင်းမရှိတော့ဒီမှာအဲ့ဒါတွေကသွားမလို့လားမလို့စားမလို့မစားလို့ ਨੇ ခွေးလို့လို့ပြောလို့လို့မင်းရတယ်ဒါ boss VIP guest intercepted care လို့လိုက်ချက်စားအေးသာပါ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 
I never see your face. Huh? So angry. I'm so angry. Oh yeah, you are taking your queen to the girl. Huh? I think you're too good at this, like that. Huh? Too good at that. You did this to the girl. What do you mean you're going to? Huh? Me, you're going to take you. That's you, huh? Yeah, you're all. Sa, o dege yo dige ya, dige yo o I o dege dumu ya, dige yo o ya, o dige, dege yo dige, dige yo no. Sa, dige yo no. Sa, dige yo no. Sa, dige yo no. A, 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 ညာ TV ထဲမှာပြောပြောနေတာဒါတိုင်းမကြဘူးလားကြားပါလေကြားပါလေဟ
နဲ့ဟိုသူတို့ပြောကြတာတစ်မျိုးလေးပဲတော့ဟိုချစ်စီရဟိုအဲ့ဒါတော့ဆရာကြီးလေးပါတာပြမေးစရာမလိုဘူးလေဟိုကျွန်တော်ကတက်ပြီးသားရှင်နေအောင်ဆက်ပြီးသားတော့ဟုတ်ဘူးဒိုင်တာကြီးတက်တာတောင်းအခုပြောနေတာမြောက်မြောက်ဒီမှာဒီကလေအညာစီရောလုံးနေပဲသိရနော်သိရင်လည်းဘာသာပြန်ပေးပါဦးခဏနေပါဦးဒီမှာစိတ်ထည့်ကလိုက်မှန်းတယ်တောင်းလို့ကြလို့ရှိရင်ဗမာစာနဲ့တို့တော့အဲ့ကျန်ဘာသာပြန်ပြီးမှငြိမ့်နေကျွန်တော်ဘာသာပြန်ပြီးမှန်းဒီအန်ဒီလောက်တာနဲ့တီးပြီးသားစကားကိုတက်တက်ပြန်နားထောင်အောင်မှကဲပြောပြလိုက်ပြောပြလိုက်နှစ်ထပ်ကြည့်လို့လည်းမှတ်မိတာပါဗျာကျွန်တော်ဘာသာစုံကိုအတိုးချုပ်ပြီးတော့ကျွန်တော်ဘာသာပြန်လိုက်တော့မယ်ဟုတ်ပါပြီရှင်ဟုတ်ပါပြီဒီလိုပါကျွန်တော်ရဲ့တထေးကဟောဒီကကိုရီယိုဒရိုက်တာကြီးရိုက်မဲ့ရုပ်ရှင်ဇာတ်ကားအတွက်ဒရိုက်တာကကောမင်းသားကကောမင်းသမီးကကောအန်တီရဲ့အိမ်ကိုငှားရမ်းအုံပြုကတွေကိုပါဒီနေ့တခါလေးထုတ်ရှင်းရမယ်လို့ပြောထားပါတယ်ခင်ဗျာတထေးပြောတဲ့အတိုင်းပဲကျွန်တော်ရဲ့ဂျာကြီးကလည်းအားလုံး complete စီစဉ်ထားတယ်ဒါပေမဲ့တခုရှိတာကဂျာကြီးကစီစဉ်ထားတာမြန်မာပတ်စံနဲ့ကျွန်တော်တို့တထေးကကိုရီးယားပတ်စံနဲ့ချင်းမြင်နေတာအဲ့ဒါကြောင့်မလို့အခုချက်ချင်းကိုရီးယားပတ်စံမရရခေါင်းလားဆိုစူးနေတာခင်ဗျာအိုးမဟုတ်တာပဲရှင်ဒီလူနဲ့ဒီလူကထွက်ပြေးမယ်လို့မှမဟုတ်ပါဘူးဖြည်းဖြည်းပေးဖို့ကျွန်တော်လည်းဖြည်းဖြည်းစောင့်ပါပါပြီးတော့ဒီကျမတို့ကမိတ်ပြည့်ဆွေးပြည့်ကိုရီးယားပတ်စံပဲလိုချင်ပါတယ်လို့ပြောပြပါတော့ပြောပြပါတော့ဟုတ်ဟုတ်ပါတယ်ဆရာကြီးဟိုကျွန်တော်လည်းသဘောထားတခြားတစ်ပဲဆိုတဲ့အကြောင်းလည်းပြောပြပါဦးနော်ဟိုပြီးတော့ဒီခင်ဗျားတို့မန်နေဂျာလေးတော်တော်တနာဖို့ကောင်းနေပါပြီဗျာအဲ့ဒါဆိုကျွန်တော်ကအမျိုးသားစီတက်ရှိတယ်ဘယ်နဲ့ဗျာကို့လူမျိုးတယောက်ကို့နိုင်ငံပေါ်လာပြီးကို့ညီပေါ်လာပြီးဘယ်နဲ့နိုင်နိုင်ချွတ်ချွတ်နိုင်နိုင်ချက်ချက်ပြီးနေချုပ်ချေရုံမှာရိုင်းစိုက်နှိတ်ကိုပြီးတော့ခင်ဗျားပြောတာနဲ့ပင်ပုံနဲ့စလုံးတွေလည်းကုန်နေပါပြီဗျာနော်အဲ့လောက်ကြည့်လည်းမဟုတ်ပါဘူး။မနောက်ကလည်းလှည့်ကြည့်လိုက်ရော။ဆူမေတာဆူလာ။ဘော့စ်လောက်ကြည့်နေမြောက်လေ။ဂျာကြီးကကွန်ပလက်စီစဉ်ပေးရလား။ဒါကြောင့်မို့စီစဉ်လုံးဝကြီးလို့ဂျာကြီးကလည်းဒါရိုက်တာတယောက်လောက်ကိုတတ်နေပြီဗျာ။နောက်ဒီကောက်လာတဲ့ကိစ္စကအရေးကြီးတယ်။ဟိုလေကိုယ်သွားတယ်လေ။ကျင်းကြီးတော့ပုံပြီးကြားဖို့လည်းမလား။ဟုတ်ကဲ့။အဲဂျာကြီးနဲ့ဘော့စ်ကလည်းအဲ့လိုကျင်းကြီးတော့လူကိုအမွာကြီးတော့ဖြစ်နေခဲ့ရင်ဗျာ။ကြာရမယ်ရပိုင်ကိုလည်းမနေဘူးတက်တက်မဟုတ်ဆဲတဲ့စားမကုန်ဘူးကျင်းညီတော့ဗမာပုံဩကိုရီးယားချစ်သူတွေလည်းရှိတာပဲဗျာအရှောင်းကအဲဒီနေမှာခင်ဗျာအဲ့ဒီလူကဖြစ်ခဲ့လေဂျာကြီးကလေကျွန်တော်လိုပေါ့ကိုကိုရီးယားမှာဘေးဦးတဲ့မသေးတဲ့ကုမ္ပဏီတခုပက်ကနေတောင်းပြလိုက်တာသူ့အတွက်လက်ဖက်ရည်ဘိုးလောက်ပဲရှိတယ်ဘာလဲဗျာဇာတ်ကားကိုကုန်ကြမ်းကဟိုတူတောက်တဲ့ရင်းမင်းရဲ့လက်ပဲဆောက်ဘူးလို့ပဲရှိမှာပေါ့။အဲ့ဒါပြောတာ။အင်းတိတ်ချမ်းတာလက်လွတ်ကောင်လို့မဖြစ်ဘူး။မိယာမိယာဆွဲရမှာ။ဟုတ်တယ်။ဒါကတော့ကတ်တယ်။ဟာတတ်တာပေါ့။အေးအဲ့ဒါချင်းညီတော်ကိစ္စချင်းညီတော်ကိစ္စတိုင်မင်းနေတာပဲ။ချစ်တူကြီးအတူတူပါပဲဗျာ။ကျွန်တော်ကကြည့်လိုက်ကအမွာလို့တော့ခင်နေတာဗျ။ဟိုလေနှစ်ခုဝဲကားရိုက်မလားလို့စိတ်ကူးနေ။အခုတော့ကျွန်တော်ခွဲလို့မရဘူး။သူကရမ်းချင်နေကြ။ကိုရီးယားကြီးရတယ်ဗျာ။မကြားဘူးလား။ကိုရီးယားကားရိုက်တယ်မှာပါတယ်လေ။တွေးပြီးရေတက်ပြည့်ပြီ။အဲ့တော့သူတို့နှစ်ယောက်ကတွေးချင်းအဖြစ်ပြောပြီးတော့တော့ဟိုတွေးချင်းစကားပြောပြီးတော့တယောက်နဲ့တယောက်ဒလဟောချစ်သွားကြတာဗျာ။ဟောတွေးပြီးကြည့်တွေးပြီးကြည့်။ဒလဟောချစ်ကြတာ။တွေးပြီးကြည့်ညာစီညာစီ။ဟာ Yes, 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 ဒါရတော့ရခဲ့အခွင့်ရေးပဲမောင်ကြီးနော်မင်းပြောလိုက်တော့ဝမ်းသာလိုက်တော့ဘောက်ပြောဘာဝမ်းသာရမှာလဲဟာပြောရမယ်ဝမ်းသာရမယ်လေအခုရိုက်မဲ့ဇက်ကားကြီးမှာမောင်ရင်ကို assistant director ဖြစ်ကိုရွေးချယ်လိုက်ပြီဟာတကယ်တကယ်ဟာဝမ်းသာလိုက်တာရေအေးဒီကနေ့ဝမ်းသာစရာကြံသေးရဲ့နော်အဲ့ဒါဘာလဲဆိုတော့အခုရိုက်မဲ့ဇက်ကားကြီးမှာပဲမောင်ရင်ကိုမင်းသားဖြစ်ရွေးလိုက်ပြီကွာဩတိမိရဲ့တိတယ်အဲ့လိုပြစ်မယ်ဆိုကြိုတောင်စဉ်းစားမိသေးတာဝမ်းသာလိုက်တာဗျာအေးအေးအဲ့ဝမ်းသာတာခဏအခုကအလုပ်ချောင်းပြောတာနော်အလုပ်ချောင်းပြောရမယ်ဆိုတော့ဟိုဒါကငွေစည်းနဲ့ဆိုင်တော့ပြီကွာဒါအလုပ်လေ
မောင်ရင်ကိုကအခုရိုက်မဲ့ဇာကားကြီးမှာအစစ်စတန့်ဒါရိုက်တာခန့်လိုက်တယ်ဆိုတော့ဟိုကမောင်ရင်ကဟိုမြောက်ကိုရီယိုမှာရိုက်တယ်လို့မျိုးငွေကြီးတော့မရနိုင်။ဒါမျိုးမှာပြီးဖြစ်တယ်။အဲ့ပြီးတော့မြန်မာပြီးဖြစ်ပြီးတဲ့ခါမှာမှာဘာဖြစ်သေးတော့ဆိုတော့ရိုက်မဲ့ဇာကားဆင်းရဲတာကာရိုက်တာဖြစ်နေရောကွာ။အဲ့တော့မြန်မာပြီးဒါရိုက်တာတွေဘယ်လောက်ရတယ်လဲ။အဲ့သူကအစစ်စတန့်ဆိုရင
ကအနစ်နာခံပြီးဟိုမင်းသားအဖြစ်တင်ထားတာလေ။ဟဲ့အဲ့ဒါကျွန်တော်ဘယ်လောက်ရမလဲ။မောင်ရဲ့ကိုပေးရမှာ။ဟုတ်ကျွန်တော်ပေးရမှာ။ဟုတ်တယ်ပေးရမှာ။ဟိုပေးရမယ်ဆိုရင်လည်းဟိုစိတ်မလုံချပါနဲ့။မောင်ရဲ့မနစ်နာအောင်လို့ကိုစဉ်းစားထားပါလေ။ကိုကနပေးထားတယ် assistant director ကြီးကိုပဲမောင်ရဲ့ကမင်းသားကြီးအနေနဲ့ကိုကိုပြန်ပေးလိုက်မယ်ဆိုရင်မောင်ရဲ့တပြားမှစိုက်ဆရာမလို့တော့။အဲ့ဒါဆိုကျွန်တော်ဘာမှရင်းနှီးတာမလို့တော့ဘူး။မလို့တော့ဘူးလေ။ကောင်းလိုက်ပါဗျာ။ပြောလိုက်တော့။ကောင်းလို့ဗျာ။ကောင်းလို့ဗျာ။အဲဒီလိုနော်ဟိုမောင်ရင်တပြားမှမရတော့ဘူးဆိုပြီးနဲ့ဒီကားကြီးကိုပော့ရှင်ရမှာမလို့အောင်နော်ဟုတ်စစ်ချပါဟုတ်တယ်နော်အဲ့လိုပော့ရှင်ရလုတ်လိုက်မယ်ဆိုရင်ဘာဖြစ်သွားနိုင်လဲဆိုတော့မကောင်းတဲ့အကျိုးဆက်တွေကမောင်ရင်တို့မြောက်ကိုရီယိုတွေတိတ်ခါကြသလိုကိုတို့တောင်ကိုရီယိုတွေလည်းဂုံတိတ်ခါညှိုးနှမ်းသွားနိုင်တာဒါဟုတ်တာပါနော်အဲ့တော့မောင်ရင်တို့မြောက်တွေလည်းတိတ်ခါမကြဟိုကျုပ်တို့တောင်တွေလည်းဂုံတက်သွားအောင်မောင်ရင်အစွမ်းကုန်မှာအားထိတ်ဖဲ့လိုက်ပြီတော့ဖဲ့ပါအဲနောက်တစ်ခု easy တာပြောချင်တယ်ရိုက်ကွင်းမှာမောင်ရင်က assistant director ဆိုတော့ဟိုလူတွေကြားထဲမှာပါရိုက်မှလည်းဆရာပါရိုက်မှလည်းဆရာနဲ့ကို့လာမမင်းနဲ့နော်ကို့မောင်ရဲ့အရေချုံစောင့်ကြည့်မှစောင့်ကြည့်မှနော်သဘောပေါက်တယ်နော်စိတ်ချစိတ်ချအေးလုံးဝမမင်းလာဦးမလာဦးလုံးဝစောင့်ကြည့်မှနော်စောင့်ကြည့်ပါမြစ်စီတဆုံးသာစောင့်ကြည့်လိုက်တော့စောင့်ကြည့်မှစောင့်ကြည့်မှမောင်ရဲ့အရေချုံကိုစောင့်ကိုကြည့်ရအလက်မထူပါမလားရုပ်ရှင်ရိုက်ပါလားဟောမဟုတ်ဘူးဟိုဒီလက်မထူပါကိုကျွန်တော်ကအစဉ်ပြေအခွေထုတ်တင်လဲတခါထုတ်ပြန်မှာပတ်တိုင်းယူထားတာပတ်တိုင်းယူတာကျွန်တော်ပွေးသိမ့်လို့ပွေးမင်းသာမင်းလှုပ်ရှင်တာလောက်ကငါတော့အချိန်မရှိဘူးလက်မထူပြီးပြန်ပါပဲအမလေးကျွန်တော်လည်းအချိန်မရှိဘူးစက္ကန့်နဲ့မြန်ကျွန်တော်တော့တင်းတော့လက်ထားလို့မရဘူးချက်ချင်းပြပါခါလေးပါတက်နေကြွပါဟေးဟိုကအားလေးစောက်တော့โอ้จิตัวเนี่ยมาจูบพี่โหมูตวินน่ะฮะโหมูตวินน่ะก้าวเลยก้าวเลยไอ้นี่โหลจูบพี่โหมูตวินท่ามั้ยเนี่ยแก
မင်းမီမိတ်ကအစင်းနဲ့ဖြင့်ရိုက်လို့ရတယ်နဲ့လားနဲ့လားလာလို့ဘာမှဝိပဿနာမရှိကျွန်တော်ပြောတာဒီစားချက်ကိုရားလို့ပြောတာတိုင်းတယ်ရိုက်နဲ့တော့မြန်တော့ခဲ့သွားတယ်လက်ထတာဟုတ်ပါသလားဟုတ်ပါတယ်တရားသူကြီးရဲ့အမလီတကယ်ကိုရင်းနဲ့အဲတဲ့ဦးလေးကိုလိုက်လိုက်လေးလေးကိုစာနာလေးရှိပြီလို့လက်ထတာပါရှင်အရင်ကလက်ထချင်တာပါရူသားဘက်ကဟောကျွန်တော်ဒီတိုင်းပါပဲဗျာသူနဲ့ထထုတ်ထမ်းပါပဲကျွန်တော်ရင်းနဲ့အဲတဲ့ကိုလက်လိုက်လေးလေးကိုလက်ထချင်တာပါဗျာအဲ့ဒါဆိုရင်စာချုပ်မှာလက်မထိုးကြဟုတ်ကဲ့ဟုတ်ကဲ့ဟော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 ကဲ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 ဘာဖြစ်တာလဲဗျာအဲ့ဒီပါတော့ကျွန်တော်လက်မထိုးနေကြပြီရှင်ရုပ်ရှင်ရနေတာလေဟောတယ်မသူညနာကြီးရတကယ်ကြီးလို့ဖြစ်နေတာနော်ဒုက္ခပဲကြီးတူရလေဒါမနေ့ကမှုသွင်းထားတာဒီကိုမင်္ဂလာဆောင်နဲ့မှုသွင်းထားတာအင်းညနေကငါပင်ငါလေးစက်ပါစက်ပါအန်ဒီအန်ဒီအန်ဒီကိုကျွန်တော်အတန်းတန်းပြောတာလေဝင်ရောက်ပတ်သက်ခွင့်မရှိပါဘူးလို့တကယ်တည်းသူကမနေ့လုံးနေရတာဗျာဒုက္ခပါကဲတိုင်းမယ်တိုင်းမယ်ဟိုမဟောတကယ်စာချုပ်ကြီးရေကျော်အန်ဒီချပူရေးပူရင်ကျွန်တော်ကပူရမှာနော်အခုရုပ်ရှင်ရိုက်နေဆိုတော့တည့်ရသားနဲ့တော့ကျွန်တော်ဘလောက်ခံစားနေလဲကျွန်တော်ဒီဆိုအဲ့ဒီဝေးမှနေပါမပတ်သက်ပါနေတော့မပတ်သက်ပါနေတော့နော်ဟုတ်ကဲ့ဟုတ်ကဲ့ပြန်လက်မထိုးတဲ့အခါကျမှီးနေမကောင်းတော့တကယ်တော့ထိုးလိုက်ကြနော်ပြန်ထိုးလိုက်ကြမမင်းနဲ့ငါဝင်ပါလို့မရဘူးငါဝင်ပါပဲညည်းရဲ့ပထွေးကကဲအောင်နေတာကိုသူကလက်ကမှာဘူးမခဲ့တာကအခုဟာဒီမှာနေစားကျေကျေလေးလေဒုက္ခညင်းနဲ့ကျက်ကတော့ကန်းကုန်ပါလေဒီမှာညင်းနာလေကျွဲကုန်ညို့ကုန်စာတိကုန်ငါကုန်ပါလေဒီမနဲ့ကဆောင်ညညို့ရပယ်နေတာဟောကြည့်တော့လေမုဝင်အောင်ညက်နေတာမလဲဘာမှမဝင်ရညညညနာတော့မေမမေမရဲဟဲ့ဘာအော်ဘူးဘူးဝင်တော့လေဘူးဝင်တော့လေအမလေးလေဒရိုသမီးအဲ့အဲ့လည်းဘူးပဲမင်းမင်းမင်းရိုက်ပြလားရိနာအဆောင်ကြီးအဆောင်ကြီးနာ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 နကိုရဲမဲ့ခံရလေနောက်ဆုံးလဲနောက်ဆုံးလဲဆိုတော့ဟိုအာစီကျဲမဲ့ကြောင့်ပြီးပတ်တင်တဲ့အာစီလဲအဲ့ဒါပါလဲဆိုတော့ကျွန်တော်ဒီခါပွဲသိပွဲသိပွဲသိဘာဘာပွဲသိပွဲသိဆိုသူလေအာစီဟိုကျွန်တော်တို့နေမြန်းနေရောက်ကလေဘာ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 အော်ဟိုမူဝင်တယ်လို့မူဝင်တယ်လို့ကျွန်တော်ဒီလိုသားသူကြီးရောက်ကအဲ့ဒီမှာအဲ့ဒါလည်းအခံပြီးပြီအဲ့တော့ဒီနေ့ရှောက်တာပြီးတော့ခံပေါ်ကနောက်ဆုံးအိမ်ကိုလက်ကြည့်တယ်ခင်ဟောအဲ့အဲ့လေအိမ်ကိုလက်ကြည့်အခံမှာကျွန်တော် green နဲ့ဟောကမတည့်ပြီးလက်ကြည့် green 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 ဆိုနာစီမလေးနာစီမလေးခရီးနာစီမလေးအကောင်းတော့ဟောအစီရဲ့အစီပေါ်အဆင်ပြေတော့ဟောအစီအဲ့လုံးဝပွဲသိမ့်လေးအစီရဲ့ green ဆိုအပေါ်လှည့်ပြီးရဲ့လေးရတာအစီအဲ့ဒါပက်လေချင်းပက်လေချင်းပက်လေချင်းအဲပေါင်းလိုက်တာပွဲသိမ့်မအစီရဲ့ကျွန်တော်တို့အစီက green ပေါ်โอเคပဲအစီရဲ့ငါဆောက်ကြည့်ငါဆောက်ကြည့် green ပေါ်ဆောက်ကြည့်ဩမျက်စိတစ်စုံကဆောက်ကြည့်လိုက်ကောင်းပြီပွဲသိမ့်မအစီရဲ့စီစဉ်လိုက်ဟုတ်ကဲ့သူစီစဉ်လိုက်တော့ငါ green ပေါ်မှာဟုတ်ကဲ့ဆောက်ကြည့်ငါဆောက်ကြည့်ကျူလာကျူလာအန်ဒီလက်ကI'm gonna get you, my guy. Yeah, I'm gonna get you, my guy.
လည်းရိုက်ချက်ကောင်းလိုက်တာ